အလုံးဝင်မင်္ဂလာပါခင်ဗျာမြန်မာကော့စတိုရီ channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့မုတ်ဆိုးဖိုးတင်နေမရဏရေပြင်မှမာယာကျွန်းဆိုတဲ့ဇာတ်လမ်းလေးရဲ့ဇာတ်သိမ်းပိုင်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်းလိုက်ရန် subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာကျွန်တော်ကလည်းနသန်တီနဲ့တပည့်နှစ်ယောက်ကိုမူတန်းပြောပြတဲ့ပင်လယ်ဓမြအနဝါရဲ့ယန္တနာတိုက်ကြောင်းကိုပြောပြတယ်ယန္တနာရေမြုံနယ်ထားရကျွန်းကိုလည်းကျွန်တော်တောင်းမိကြောင်းကိုပြောရမှာတော့နသန်တီကလည်းစိတ်အားတက်ကြွစွာရှိနေပါတယ်ရောမလေးမော်တော်ဘုတ်နှစ်စီးရှိရမှာတလားစာပေးပြီးငှားရံပြီးတော့လေအဆင်ပြေသွားခဲ့လိုအပ်တဲ့ပစ္စည်းစီးရင်နဲ့ပတ်စံပေးလိုက်ပြီးတော့နသန်တီကလည်းကော့တောင်းကိုမော်တော်ဘုတ်နဲ့သွားပြီးတော့ဝယ်ယူမယ်ဆိုတာကြောင့်မိလုံးနဲ့တာဝါလည်းလိုက်သွားကြတာပေါ့ကျွန်တော်ကတော့မူတန်းကိုအဖို့ပြူရင်ကြံရိတ်ခဲ့တယ်လေမူတန်းရဲ့ရှားလည်းအရသာခံတော့လေကျွန်ုပ်ကအားရှိမဲ့အစားစာလေးများကိုစားခိုင်းရမှာမူတန်းကလည်းစူးစားပြီးတော့စားနေပါတယ်မူတန်းကလည်းစိတ်မလျှော့ရန်အထူးအားပေးတယ်တစ်ဖက်မှာလည်းကျွန်ုပ်ရဲ့ဇနီးအတွက်စိတ်ပူပန်နေမိပါတယ်မုတ်ဆိုးလုတ်ကိုမစွန့်လွတ်တော့လေနေထွက်ရမယ့်အလုပ်မျိုးကိုကျွန်တော်ရှောင်တော့မယ်လို့စိတ်ကူးနေမိကျွန်တော်ကဘာကြီးကလည်းသူဖြစ်ပြီးတော့သူ့ကဘာကလည်းကျွန်တော်ပင်ဖြစ်လိမ့်မယ်ဧဂရီတာမတော်တဆကျွန်တော်လည်းဆက်ပြီးတော့မတွေ့ရတော့ဘူးလေလေးရဲ့မြောင်းလေးမှာနတန်သီတို့ပြန်ရောက်လာကြတယ်လိုအပ်တဲ့ရိတ်ခါတွေမော်တော်မောင်းနေရင်စီနေတခြားလိုအပ်တာတွေလည်းပါလာခဲ့တာပေါ့ကျွန်တော်ကလည်းအချိန်မဆိုင်တော့ပဲနောက်တနေ့မှခရီးထွက်ရစီစဉ်တယ်မနက်ဝေလီဝင်းလင်းချိန်မှာတော့ကျွန်တော်တို့ကလည်းခရီးထွက်ရစီစဉ်ကြတာပေါ့မူတန်းကလည်းကျွန်တော်တို့လူစုကိုလမ်းခီးမှာတတိထားရင်ကျွန်တော်တို့လူစုကိုစောင့်ရှောက်ပေးပါရင်ပင်လယ်နာဖျားအားတိုင်တဲ့စူးတောင်းအောင်ပေါ့နသန်တီကလည်းမော်တော်ဘုတ်မောင်းနေမဲ့ဂါလာလို့အမည်ရတဲ့လူတစ်ယောက်ကိုခေါ်လာတာလေအဲတက်မကိုလည်းအလှဲ့ကြခံရမှာဖြစ်တယ်မူရန်ရေးဆွဲပေးထားတဲ့မြေပေါ်ကလည်းတိကျပြီးတော့သွားရလာရလွယ်ကူကြောင်းနသန်တီကလည်းပြောတာပေါ့တနေ့ကောင်မောင်းနေပြီးညနေပိုင်းရောက်မှတော့မထင်မှတ်ထားတဲ့အခက်အခဲတစ်ခုကြုံခဲ့ဟာတစ်တော်ကြီးတွေကလူတစ်ယောက်ထွက်လာပါလားဟာစာတိအယူစာတိအမေဘလို့ရောက်လာတာလေဟာဘလို့လောက်ကြမလဲကွာဒီကောင်နဲ့တော့ခတ်နေပါတဒါတဒါဤတလုံးကိုလေမတော်ဘုတ်ပိုင်ရှင်ရဲ့တစ်တာဆိုပြီးတော့လေဖွင့်မကြည့်ပဲနဲ့အမှတ်မတင်ထားခဲ့တာအဲ့ဒီတစ်တာဤတွင်းထဲမှာဘယ်ချိန်ကလေးကဝင်နေမှမသိတဲ့အယူစာတဲ့ကလည်းထွက်လာတဲ့အတွက်လေအားလုံးကလည်းပြရခတ်ကုန်တယ်ကန်းနေကလည်းတော်တော်ဝေးနေပြီမလို့လေစာတဲ့ကိုတစ်ခေါက်သွားဖို့ရန်ခီးစဉ်ကလည်းနှောင့်နေနေတော့မှဆိုတာကြောင့်မဖြစ်တော့ဘူးလေစာတဲ့ကလည်းသူ့ကိုအောင်းကောင်းနေတဲ့သူများကိုဆက်ဖြည်းဖြည်းနဲ့ကြည့်ကျွန်တော်ပေးထားတဲ့ဂျင်းအင်းကြီးကိုဝစ်ဆယ်ထားတာလေစာတဲ့ကတော့ကျုပ်အနားကိုပြေးကပ်ပြီးတော့ကျုပ်နောက်ကျောင်းသားမှာဝင်ပုန်းတယ်မင်းကရုပ်လေးဖြောင်းတယ်တဘောလေးကောင်းတယ်ငါ့ကိုကူညီမကွာကျိုးမာနေရတာငါပြင်းနေပြီမင်းတို့နဲ့လိုက်ပြစီငါခီးထွက်ရှင်လုံးလုံးညကလေးကဒီတစ်တာတွေမှာဝင်ပုန်းနေစားတဲ့မင်းမယူဘူးမလားယူကြည့်အောင်ဘာလို့ဟန်ဆောင်နေရတာလဲကျွန်တော်စကားကြောင့်လဲစားတဲ့ရဲ့မျက်လုံးကလည်းအံ့ဩတဲ့ရိပ်တွေတခဏမှဖြတ်ပြေးသွားပြီးတော့တဟီတဟာဟာနဲ့ကြီးတာပေါ့ဟာရုပ်ဖြောင့်သဘောကောင်းညံကောင်းတယ်တရွာလုံးကငါ့ကိုအယူတဲ့ငါမယူမှန်းသိတာမင်းတယောက်ပဲရှိတယ်ဟေ့ကျွန်တော်ကလည်းစားတဲ့ကိုစကားငှိုက်ဖမ်းပြီးမေးရမှာတော့စာတဲ့ကတော့အယူလို့ရည်ရင်းနဲ့ပြန်ပြောတာပေါ့စာတဲ့ကအယူမဟုတ်လို့လဲကျွန်တော်ကလည်းထင်နေမိတာလေသူ့ရဲ့မျက်လုံးအင်းကလည်းခစင်းကလေးရမရှိတည်ငိမ့်နေတာဗဇက်ကလည်းပောက်ကရပြောတော့လဲစာတဲ့ယူမနေဘူးလို့လဲထင်နေမိတာဟာဒီယူပြလာရှုပ်နေတယ်လမ်းမှာကျွန်းတွင်းချထားခဲ့ရမယ်မလို့ပါနဲ့နသန်တီယာသူမပြန်တဲ့ဖဲနဲ့ဒုက္ခရောက်နေပါအောင်မယ်ဟာခေါ်သွားရင်လဲသူ့ကိုထိန်းရအောင်မှာအလုပ်တစ်ခုပိုးနေအောင်မယ်ဘယ်တတ်နိုင်မှမလဲအောင်ဖေဟာသူ့ဟာသူယူပဲယူနေပါစီလူကလူပဲကွာเย่ซาเดคีดอรอมเฮ้ซาเดก็เลยมอดบุบมาปาลาราโอนตันดีเนี่ยอ๋องพยาเลยไม่จิมะเนี่ยแม้ลงก็เลยก้นหยาวายจี้นี่ล่ะบ่ก้องดีซู้ดีรอวินไม่เปาะบ่ซาเดก็เลยตูบาแลรอมเลยสัวจาวเหมี่ยวกะตะโลขုံซอกขုံซอกเนี่ยกะซาเดก็เลยทะเมมะซาอะเตดีมาเตจาดาหมูโลเลยแม้ลงก็จ้วยคั้นอ่ะน่ะบ่เอซะลงตะลงอะปิอหมอกก็เลยแท่ลาไปเดทะเมเนี่ยฮีนี่อูซาเดก็รอเน่ผัดปี้รอปะโลปะลองซาเลยมิงอ่ะอะตาแม้ตะหลอกစိတ်ထားဖြူတဲ့ကောင်းမင်းငမဲကောင်ရဲ့ဟာဗျာထမင်းလဲကြွေးရသည်လူကိုလဲအသားမဲသလီဘာလေးနဲ့စေတနာပြအောင်မလုပ်နဲ့တော့ပထမ3ရက်လောက်ကတော့နတန်တီကျွမ်းကျင်ရနေရဒေတာဖြစ်တာကြောင့်လည်းအခက်ခဲမရှိဘော်တော်ဘုတ်ကိုနေရောညပါမောင်းနေနေတယ်လေလေးရမြောင်းနေမှာတော့နတန်တီကလည်းသူ့မကျွမ်းကျင်တဲ့ရေချောင်းကိုရောက်တာမို့လို့ညဘက်မှာတော့ဘော်တော်ဘုတ်ကိုကြောက်ချပြီးတော့နားကြတယ်နေထက်နေဝင်ရက်ကိုကြည့်ရလေရေချောင်းကိုတွက်ချက်မှတ်သားကြခြင်းဖြစ်ပါတယ်စာတဲ့ပါလာ၍လဲသူ့ကိုထိန်းရသည်ကလည်းအလုပ်တစ်ခုပုံမီထင်းတော့လေစာတဲ့ကတော့အေးအေးဆေးဆေးလေးညဘက်မှာရနာချိန်မျိုးမှာလဲပင်လယ်ပြင်မြင်ကွင်းကလဲတမျိုးတပုံလှပနေတာ။လာရောင်ကလဲပင်လယ်ပြင်ကိုဘုံငွေရောင်သူ့အလင်းများနဲ့ဖြန့်ကျက်ထားတာပေါ့။ကြယ်များကလဲတဝက်တစ်ပြက်လာမင်းကြီးအနားမှာဝင်းရင်ခါးစားနေကြ။အဲ့ဒီချိန်မှာပဲရေပွက်တန်ကြီးတစ်ခုကြားရတယ်လေ။ကြီးမားတဲ့ငါးတကောင်ပွက်ချင်းဖြစ်ကြောင်းကိုလဲနတန်တီကပြောတယ်။ရေပွက်တန်ကိုခံမှန်းတွက်ကြည့်ရင်လဲငါကတော့ပင်လယ်ကူးတင်မော်ရှိနိုင်ကြောင်းတွေးပြီးတော့လဲကြောချန့်သွားတယ်။ကျွန်တော်တို့လူတစုကလဲလှေဦးမှာစုနေတာပေါ့။နတန်တီကတော့သူ့ရဲ့ဘုံတို့လေးကိုစီးကျက်ကြကြတိခတ်ပြီးတော့ကာလောင်ကလဲခယုကိုမှုတ်စလုံးရိုးရသချင်းတစ်ပုဒ်ကိုလည်းနတန်တီကတီဆိုပြီးတော့လေအဲကိုရီးယားလည်းနားမလဲတော့လေနားထောင်လို့ကောင်းလာပါတယ်အယူစားတဲ့ကလည်း
ညီသက်စွာနဲ့ဂိဒတံမှာစီမြောပြီးငိမ့်နေတာလေဦးထိပ်ပိမှလည်းကြောဘိုးအိတ်ကိုခေါင်းလှုပ်ပြီးတော့မအိတ်မီခေါင်းငယ်ပေါ်ကကြယ်မြောက်ကိုလည်းရေတွက်နေမိတာပေါ့မော်တော်ဘုတ်ကိုရေလိုက်များလည်းလာရိုက်နေတာကြောင့်အဲပခတ်စည်းရသလိုရိန်ထိုးနေရနေချော့သလိုဖြစ်တာကြောင့်မကြခင်မှာပဲအိတ်ပြောသွားတယ်ပင်လယ်ပြင်တွင်းထဲမှာကျွန်တော်တို့ရဲ့မော်တော်ဘုတ်ကလေးကလည်းဆက်တန်တပုတ်ပုတ်နဲ့ရွှေရှားပြီးသွားနေတာပေါ့စာတေးကတော့ပေါက်ကရပြောသည်ကလွဲပြီးတော့ဖင်ပေါ့တယ်ခိုင်းရင်လည်းလှုပ်ပြီးတတ်တော့လေတလွဲတချို့လှုပ်တာပေါ့စာရဲကကျွန်ုပ်တားတော့လေနင်းနေပြီးတတ်တယ်သူကလည်းအနှိတ်ပညာရက်ကိုကျွမ်းကျင်တယ်လို့ပြောရလိမ့်မယ်လေစာရဲမင်းဘာတူလဲကွာဘယ်ရလဲဩဘယ်သိပါမလဲဆရာကြီးဆရာရောဘယ်ရလဲဘာတူလဲဘဝတစ်ခုကနေနောက်ဘဝတစ်ခုကိုပြောင်းသွားရင်အရင်ဘဝကဘာကောင်ကြီးပဲဖြစ်နေပါစေနောက်ဘဝမှာသွားပြီးတော့ပေါင်းဆက်လို့မရဘူးလေအဲ့ဒီတော့ဘယ်ရလာတယ်ဘာတူလဲဆိုတာကျွန်တော်မသိဘူးဒီဘဝမှာတော့ကျွန်တော်ရဲ့စလုံးနာမည်ကအယူစာတဲ့စာရဲကလည်းကျွန်ုပ်ကိုနှိမ့်နေပေးစေသူအယူမှန်အခုထိလည်းမယုံသေးတာကြောင့်မေးရမှာတော့သူဖြေလာတဲ့အဖြေကလည်းတွေးစရာတွေပါလာမလို့ပို့ပြီးတော့မတင်ကဖြစ်သွားဟာစားတဲ့မင်းကအလာကြီးပါလားကွာဒါနဲ့မင်းကရှေ့ဖြစ်တယ်ဟောတာဆိုမှန်တယ်ဆိုအဲမင်းကျွန်ုပ်ကိုဟောတာတွေကနောက်တစ်ချိန်တကယ်ဖြစ်မှာငါမသိဘူးဆရာတခါတလေလူတယောက်ကိုမြင်ငါပြောချင်တာတွေပြောမိပြီးရင်ဘာပြောမိမှန်းလဲမသိဘူးမင်းတကယ်ယူတာပဲဖြစ်ဖြစ်ဟန်ဆောင်နေတာပဲဖြစ်ဖြစ်ကျွန်ုပ်နဲ့မသက်ဆိုင်တာမလို့လည်းမပြောတော့ပါဘူးကွာဒီတခုတော့ရှိတယ်ကျွန်ုပ်တို့ကဒုက္ခမပေးပါနဲ့ဟာဆရာစာရီကစီရပေါ်မှာဒုက္ခပေးစီရလားတခုခုဖြစ်ရင်အကာအကွယ်တောင်ပေးအောင်ပါစာရီပြောလာတဲ့စကားကြောင့်လည်းကျွန်ုပ်ကလည်းပြုံးလိုက်မိပါတယ်နေလေခင်အချိန်မှလည်းမိုးသားတိမ်တိမ်များကောင်းကင်ပေါ်မှာတရိပ်ရိပ်တက်လာပြီးလျှက်စီများလက်ပြီးတော့လည်းမိုးချင်းစံနေကြရတယ်နတန်ဒီဘလို့ဖြစ်တာလဲကွာရော်တီဦးတို့ကလည်းချက်ချင်းပြောင်းသွားပါလားမပြောကောင်းမဆိုကောင်းမုံတိုင်းများရှိနေသလားမဟုတ်ဘူးဆရာမုံတိုင်းတိုက်ခိုက်နေရင်ပင်လေပင်ရဲ့အနောက်တောင်အရက်ကကောင်းကင်ကအနီရောင်တန်းလာတာအခုဟာမိုးရွာမလို့ဖြစ်မယ်ရာဒီဥဒုစိုးနေတော့ဆက်သွားလို့ရဖြစ်ပါမလားမီးဖွင့်ပြီးမောင်းတာပေါ့ဆရာကြီးအဲအဆင်ပြေပါတယ်စိတ်မပူပါနဲ့နတန်ဒီပြောလာတဲ့စကားကြောင့်လည်းအနေငယ်စိတ်အေးသွားရတယ်လीမုံနှန်းတိုက်မီမတိုက်မီဆိုတာကိုလည်းကြိုတင်ခံမှန်းနိုင်ဒီကလည်းပင်လယ်ပြင်မှာအကျဉ်းလေးစွာကြက်စားနေတဲ့စလုံးများရာဒီဥဒုချင်းနေကိုကြည့်ပြီးတော့အနီးဆက်ဆုံးခံမှန်းနိုင်ကြပဝင်းချင်းကလည်းညာပိုင်းလိုလိုအမောင်တူကြီးစိုးမုန်းလာတာပေါ့အဲမော်တော်ဆက်နဲ့တွဲစင်ထားတဲ့လျက်စစ်မီးွက်ကြီးကိုလည်းထွန်းထားရတယ်မော်တော်ဘုတ်စက္ကန်းထပ်ပိုင်းမှာလည်းမမိုးဘော်မှာတိုင်တဲ့တိုင်မှာလည်းမီးွက်ဆင်ထားခြင်းဖြစ်တယ်လीကျွန်တော်ကလည်းဥပန်းကိုသွားပြီးတော့မော်တော်ရွက်တိုင်မှာတက်ထားတဲ့မီးလုံးခလုတ်ကိုဖွင့်ပြီးအရှိ့ကိုကြည့်လိုက်။ပဝင်းကျင်ရဲ့လေးမျက်နှာကလည်းမဲမဲမောင်မောင်ပေါ့။ကျွန်တော်တို့မော်တော်ကအလင်းရောင်ကလည်းအမောင်တို့အလဲမှာပိုးဆုံးကျူတကောင်ရဲ့အလင်းရောင်လောက်သာရှိတယ်။တရေတစီတရအမောင်ကြိုက်တယ်ဟေး။အမောင်မှာသူတို့အင်အားကြီးတယ်ဟာ။ဒီနေ့ကတော့တရေတွေမြူးမဲ့နေပဲ။ဟာဒီယူကွာဘာလို့ကြက်တည်မရှိ။အောနေရတယ်။အေးစေးစေးပါးစပ်ပိတ်ပြီးငိမ့်နေနော်။မဟုတ်လို့ကတော့ပင်လယ်ထဲကိုပြစ်ချလိုက်မယ်။စာတဲကလည်းဘာစိတ်ကူးပုတ်တယ်လို့တော့မဆိုနိုင်။ပောက်ကရရှောက်အောင်နေတဲ့အတွက်လေ။အော်ဖီနဲ့မဲလုံးကအောင်းကောက်လိုက်ရမှာတော့ကျွန်တော်အနီးပြေးကပ်ပြီးတော့ပါးစပ်ပိတ်ပြီးငိမ့်နေတာပေါ့တနာကြီးလောက်ကြတော့ခက်ဝေးဝေးကနေမီးရောင်တွေထိန်လင်းစွာတွေ့ရတယ်နတ်သန်ဒီမီးရောင်တွေတွေ့တယ်ကွအဲ့ဒါဘယ်နေရလဲအဲငါတို့လိုခကြီးသွားမော်တော်ဘုတ်တွေအဲသူတို့ဘာသာသူတို့စုနေကြတာလားကျွန်တော်လည်းမပြောတတ်ဘူးဆရာရဲ့မီးရောင်တွေကတော့အများကြီးပဲအနာရောင်မှပဲဘာဆိုလဲဆိုတာသိရမှာပဲမီးရောင်များကလည်းနေရာကနေရွေ့မတော့ပဲကြောက်ချပြီးရနာထားဟန်နဲ့ရေလိုင်းကြောင်လည်းလှုပ်ရမ်းနေတာကိုတွေ့ရတယ်ကျွန်တော်တို့မော်တော်ကမီးရောင်ရှိရဦးလဲတဖြည်းဖြည်းကတ်လာပြီးတော့မြင်ရတဲ့မြင်ကွင်းကြောင့်လဲဗဇက်ဟောင်းသာဖြစ်သွားတာပေါ့မော်တော်သင်းမဲပေါင်းအစီး20ခန်းကလဲတစ်စီးနဲ့တစ်စီးတွဲဆက်လျက်လူများကလဲကူတန်ရောင်းဝယ်လျက်ရှိနေတာဈေးရောင်ဈေးဝယ်ပြုကြဟန်လဲတူပါတယ်အဲလူတန်သူတန်တွေကလဲစုညံ့နေတာပေါ့ဟာဈေးရောင်ဈေးဝယ်တွေလုံနေကြတာလားနတ်တန်တီရေပေါ်ဈေးပေါ့နော်အထူးဆန်းပါလားကွာကျွန်တော်လဲခုမှမြင်ဘူးလားဆရာရဲ့တခါမှတော့မတွေ့ဘူးခဏလေးလာကြည့်ကြမလားဟောကောင်းတာပေါ့ကွာဘုသူတရတာပေါ့ကျွန်တော်ကလည်းမော်တော်ဆက်ကိုအဝေးမှာဆက်သက်လာရင်းနဲ့တောင်ဆုံးလှေကြီးတစည်းဘေးမှာဝင်ကတ်လိုက်ကြတာပေါ့တင်မောကြီးရဲ့ဘေးမှာလည်းကျွန်တော်တို့လှေကတ်လာတဲ့အခါမှာတော့ဂါလာကျိုးနဲ့တစ်ဖက်တင်မောစီကိုပြစ်ပစ်ရမှာတော့တင်မောဘောကလူတစ်ယောက်ကလည်းကျိုးကိုဖမ်းယူပြီးဘေးကုန်းတိုင်ရဲ့ပတ်တိုင်ငယ်မှာလည်းချီနှောင်လိုက်တာပေါ့ကဲအားလုံးပဲဘုသူဒ္ဓဖြစ်တင်မောဘောကိုရှောက်ကြည့်ကြမယ်လူစုတော့မကွဲစေနဲ့တော့ဟာကျုံမလဲဘူးဆရာကျုံကြံရစ်ခဲ့ဟောကောင်းတာပေါ့ကွာကြံနေခဲ့လေဒါပေမဲ့မော်တော်ကတော့မီးရှို့မထားနိုင်တော့စားတဲ့စာရေးကလည်းကြံခဲ့မယ်ပြောတာပေါ့သူ့ပုံစံကလည်းကြောက်ရွံ့ထိတ်လန့်နေဟန်ရှိတယ်အဲသူကြံရင်နေဒီကလည်းခက်ကောင်းကောင်းမှာမဟုတ်ရင်တော့တွေ့ရတယ်ရှောက်ပြောရှောက်လုံနေကျုပ်တို့ကလည်းမျက်နှာပြက်ရအားလုံးကလည်းဘေးရတင်မောကြီးပေါ့ကိုပြင်များကြီးနဲ့ယာကြီးတရားလုပ်ပြီးကူးလာခဲ့ကြတယ်တင်မောကြီးကလည်းရှေးခေတ်လက်ရဟောင်းနေဖြစ်ပါတယ်နှွမ်းလည်းနှွမ်းနေပြီရောင်းချတဲ့ပစ္စည်းများကလည်းထွေထွေထူးထူးမဟုတ်အဲခရုကုံရောင်းဆောင်တဲ့အတီဆွဲထားတဲ့ပရီးကုံတွေ၅မျိုးစုံအသီးအနှံအဝတ်ထည်လူသုံးကုန်ပစ္စည်းများအဲ့ဒါတွေကိုတင်မောကြီးတစည်းမှာရောင်းချနေတခြားလေတစည်းမှာလည်းလောင်ကစားမျိုးစုံရှိတယ်လေဖဲကစားနီမျိုးစုံကျိုးနဲ့ဆွဲချရတဲ့6កောင်အန်စာဝိုင်းဂျင်ဝိုင်းအဖုံးနဲ့အုပ်ပြီးလက်နဲ့လှုပ်ရတဲ့အန်စာဝိုင်းတွေလည်းဖြစ်ကြပါတယ်အလော်ပေါင်းစုံကလူများကလည်းရှိနေတာ
ne sui cha de an na rong ma le chao mien na ba ya ma jet sin cha gong chang lo kho cha pi lo lei pa sun nga o do ye chang so pi lo ban sa ga ne kho cha de ayuk chao yuk ba shi an na di mien ne mien ma ma le a ri yuk li kat tha la bo a ri yuk mya ye ao ma le ba ji ne sui tha pi cha ya ma do e a ti tong lo wo chu ne sui cha ya ma tong lo ma da kong po yin da sa na kong po yin na sa tong kong po yin tong sa ya thu da mya le a ti di ya le bo bo pyo ma cha kin ga de ya le chu thu wa le तुरो ठोले ngwei ji ya le shwe tin ga ri phit ni da be phit. A ti mya wo le thu da ti yak ga swe cha ya ma lo tuuro thole akong nam mai wo o he a be ja da le su nyan ni da bo. Naw tin maw da si ya do naingan cha tin maw da si ba. A naw dai bwe da wet song ni wo wet sin tha ja da naingan cha da. Yauk ja mai ma mya le english tshin mya wo da pya ne phwin pi lo le twae ka nei ja. Ban twin ne ma le a yet khwae wain khwae mya kain tha ya wait da mya le. Ka nei tu de ja le ma twa la yin taw lu tu de wo pe da bo. Ka nei de ni ya na wo kat khwe me ya. ये मे मे बलाडा नाउ लुडे चोवा ले अना गा ख्वे मपी बे अमियन तवा यन ता लहन प्या नीरा चांग नाउ तीमो दजी को कुगे रा पो गा फन तीमो खी दे टिन सोंग तीमो मतु नी ला दे नाइगन लुबियु लुमे रे ओ ले ट्वे या तो लुरिया ले चनो तो गयु मसाइ तुरु लौ सिया शी दे अलौ को ता लौ नीरा पो तीमो दजी मा रो म्यामा झा फ्वे या ले का प्या फ्यो बी नीरा मिन तमी या ले ngे ले ngे युग का ले छो असो वा ले काउ दलो लु श्वे नो म्या पेट लों वा ले तवा वा ता हा हा ने जी छु ने तुरिया ले बजा मसी ने ओ शी रा पो अनि बे ओ आयों याव ने से मा रो लक्का वे को ये गे दे म्या ए सेट दे लट फक का ला याव सौ काई मी जा ये ने मा ले ठेई खने फिट तो आ रे अये जी दा ब्यो सिया शी लो अफवा ने खना लाइक के बा ब्यो सिया शी लो ले अफवा ये हा टू टू ब्यो तचा लु रे जा तो मी चनो लक को ला याव सौ काई दिया ले खा गों गों ने अफवा ओ दिया फिट नी दा बो अफवा ओ ले चनो का ले दजेन दखा मा ट्वी बू जे मा शी अये जी कैसा मे यान पियु या मा अतन जे जे मा ब्यो यान ले ब्यो रे ली ए चनो ये लु म्या ले अनि अफवे ओ आयों याव नी दा जा चनो अफिट को मा ती चनो का ले अफवा ओ नाव का ने लुशिन या ओ लाइट तोरा पो मेनो वा दी निया मा शी या मा मोफू मेनो ये लेसी ओ मेनो म्यान म्यान ब्यान जा रो हं बा म्या पिलो ले अफवा ये आ ब्यो रा लौसान मा म जा के मेन ती या ले मेन लु री ओ खो पी रो हम म ब्यत ब्यान बे निया मा मा ले यत म नी ने नो बदु सका ला ब्यो ब्यो ले यत म ब्यो ने तो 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 म्यान म्यान ब्यान अफवा ओ वा ले ये दजी ब्यान खाइ ने ले जी या दी या रो अ चांग यिन तकु शी या ले चनो को रन या ले अकु छिन नी ओ तैत तबो म जा रा मो लो अफवा ओ ये सका ओ गाउ नी ब्या लाइ अफवा वाले चनों को त्री बेबी आने पोजी पड़ी तमिया जाओ वहीं यो नो बीरो ले प्याक गए तो आपो चनों लुमिया ले ये रजी मोटो अम्यां प्यान टूटू प्यो आए ओ न्यू यार चलो काउ नहीं पोए बी मावे प्यान जाया हो बिया आप फिर यो का ले पोए वो सच्ची नीति बोने प्यो ला रहा पो ताजो मिन नहीं है ना मारु तो आरो में चनों का ले मिया ने ठाटी दी ने प्यो इन मोटो बोसी जाओ ले म्याओ कुई ने प्यान ला के ना गोर छे सांगे जी हमारो छादू म्या ने टूटू आम फिर ले पाला जाऊ टू यारा पो เดี๋ยวจะบีดีซีโอพี่ตั้งบีเดียนเอามาแล้วจันทร์รู้ยังมาดูบ่สิเอาอยากลาเกย์จ้าเลยนั่นดีแซมยันนู้กว่าทีนี้ยังยันทั่วจ้าเลยจันทร์รู้มาดูบ่ก็เลยเต็มมือมีสูบยาเยอะกันนี่ทั่วขวาลาจ้าละบ่อ๋อเนี่ยสักจีจินดีละอาบีฮะฮะหูเต็มมือเลยเบี้ยวตัวละเลยมีสิ่งสุดที่เบี้ยวเชื่อมละเบี้ยวตัวบ้าละฮะบาริพี่กูน่าเลยเต็มเช่าละทีนี้เอ้ยเมนูเต็มเช่าเลยละอะไรตั้งสิเต็มมือเลยบ่อะไรจะมุลุงาเต็มจี มีโน่ตาเชิงจ้าตัวเองเนาะสิเต็มมือเนี่ยป้าตัวมาฮิฮิอ๋อพี่อะไรไปเสียจีจินดีละจังสิ่งไม่คงดีตัวพี่นี่สิมาโรเต็มมือมีอารมณ์อะไรมีมีอะไรแบบนี้ยิ่งไปโรเลยพี่ก็ตัวจ้าตัวอ๋อพี่ไม่ลงในตันดีด้วยเลยอ๋อที่แล้วนี่จ้าสิมาโรสาดีก็รอดเกลือลูลูยูลูลูสกาลีพี่ยังไงเนี่ยตันดีตันจังเนี่ยยิ่งนี่ละบ่จันโอ้ก็เลยอ๋อที่อะไรอ๋อแม่จันโอ้ชอบจีเกเรเต็มมือมีอะไรแบบนี้พี่ก็ตัวเลยจันโอ้ยามีจะเล่าด้
မောမှာပါလာသူတွေကလည်းမကြွမလွတ်သေးပဲနဲ့ရှိနေပုံရပြီးတော့ကျွန်တော်တို့၆လန့်ချင်းမဟုတ်ဖဲနဲ့အကြောင်းတိုက်ဆိုင်စွာတွေ့ရတာတစေသေးမောများပေါ်ပေါက်လာတဲ့ဇုံတစ်ခုအတွင်းကိုကျွန်တော်တို့ရောက်သွားပုံရတယ်လေအကယ်၍သာကျွန်တော်တို့ဟာတစေသေးမောပျောက်ကွယ်သွားခြင်းအဲ့ဒီသေမောပေါ်ရောက်နေရင်လည်းပင်လယ်လေးပဲကြကြံရစ်မလားတစေသေးမောနဲ့ပါသွားမလားဆိုတော့ကျွန်တော်လည်းမတွေ့တတ်တော့ကျွန်တော်ကိုအကူအညီပေးခဲ့တဲ့အဖွားအိုစကားကြောင့်သာမော်တော်ပုံအမြန်ပြန်လာခဲ့နိုင်ခြင်းပဲဖြစ်ပါတယ်အကူအညီပေးခဲ့တင်ခဲ့တဲ့အဖွားအိုလည်းစိတ်ထဲကနေကျေးဇူးတင်မိယူမတော်တွင်တစေသေးရဲ့၆လက်မှုတွေထူးဆန်းတဲ့အကြောင်းအရာများတင်ရှိသည်မဟုတ်ပင်လယ်ပြင်မှာလည်းမာယာများလာလေလှည့်စားမှုတွေကလည်းဒင်းပြေကြမ်းပြေရှိနေရတယ်။ကျွန်တော်တို့မော်တော်လေးကလည်းဆက်တန်တဘုံဘုံနဲ့ခကြီးဆက်ခဲ့တာပေါ့။ညမောင်လာချိန်မှာဆက်ရက်ပြီးအလှဲ့ကြကင်းဆောင်အိတ်။မော်တော်ဆက်ရက်ချိန်မှာလည်းရေများကလည်းမော်တော်ဝမ်းမိုက်တွင်းကိုစိတ်ဝင်ပြီးရေပြေလာတတ်တယ်။လက်ဆွဲရေပိုက်နဲ့လည်းစမင်းလေထိုးတန်လိုအရာလေးနဲ့လည်းရေကိုဆွဲပြီးတော့ပတ်ထုတ်ရတဲ့နေရာကနေ။စားတဲ့ကတော့တညာလုံးနီးပါးရေပတ်နေတာပေါ့။နေလည်းနေခင်းချိန်မှာသူကအိတ်နေတတ်တယ်။နဒန်ဒီကလည်းမူဒန်းလောက်ရေချောင်းကျွမ်းကျင်မှုမရှိရမှာတော့မူရန်ရဲ့ဥဆောင်မှုနဲ့တပတ်ကြာသည်ဆိုတဲ့ခရီးကလည်းကျွန်တော်တို့အတွက်ဆယ်ရက်ခန့်ရှိပြီဖြစ်တော့လေယရနာကျွန်းကိုမရောက်ခဲ့သေးဘူး
ကျွန်တော်ကလည်းမော်တော်ဦးမှာရက်ပြီးတော့လေအရှိကိုမျောကြည့်နေစင်မှာတော့ကျွန်တော်ဘေးကိုနဲ့တန်းတီးရောက်လာခဲ့ကျွန်တော်အများကြီးတင်ယူအောင်မယ်ဆရာကြီးဦးလေးမူတန်းရဲ့ခြေပြားတစ်ဘိုင်းတော့မှမမီသေးဘူးအခုလဲလိုရခီးကိုရက်မကြသေးမယ်ကြာနေတာလीကျွန်တော်ကလည်းနဲ့တန်းတီးစကားကိုမတုံ့ပြန်နိုင်သေးပါဘူးကောင်းကင်အမြင့်မှာပြန်လန်းနေကြတဲ့ဗျံလောင်းငှက်တွေကိုကြည့်နေမိအော်နဲ့တန်းတီးဇင်ရောင်ငှက်ဗျံလောင်းငှက်တွေဟာကန်းနဲ့တအားဝေးတဲ့နေရာမှာမနေကြဘူးဆိုဟိုမှာတွေ့လာကွာဗျံလောင်းငှက်တွေအင်းငါတို့တွေကျွန်းအောင်မကြခင်တွေ့ရတော့မယ်ထင်းဟာဟုတ်တယ်ဆရာအကျွန်တော်တို့မကြခင်ကျွန်းရောက်မှာတော့သိကြတယ်ဒါကဗျံလောင်းငှက်မဟုတ်ဘူးဗျဇီဝစိုးငှက်တည်းပဲအဗျံလောင်းငှက်မျိုးနွယ်ဝင်ပေါ့ငှက်တိုက်လုတ်တဲ့ငှက်တည်းဗျငှက်တိုက်ကိုအံပန်းနဲ့လုတ်တဲ့ငှက်တည်းလားဈေးတားကြီးပြီးတော့ဈေးဘက်ဝင်နေဆိုဟုတ်တယ်ဆရာကြီးလူမမနလန်ထားစားနဲ့တက်ကြီးရွယ်ဦးတွေအတွက်ငှက်တိုက်ကလည်းတကယ်အားဖြည့်ဈေးပဲဆရာပြန်ရှာပြီးတော့ပေးလိုက်မယ်လေဇီဝစိုးငှက်အကြောင်းကိုတော့မသိဘူးနဲ့တန်တီးပြောပြပါလားမှတ်သားခြင်းလို့ပါကွာဟိုဇီဝစိုးငှက်ကစာကလေးအရွယ်လောက်ရှိတယ်ဗျမီလီမီတာ100နေပြီးတော့400အတွင်းရွယ်စားရှိပြီးတော့လေကြောဘက်ကငှက်မွေးရောင်နဲ့အမဲရောင်ဖြစ်ပြီးတော့ဝမ်ဘိုက်ကငှက်မွေးရလဲမီးကိုရောင်ခေါင်းကသေးပြီးတော့လုံးနေတာလေကရော့ပုံရှိပြီးတော့လဲမားတဲ့နှုတ်သီးပြီးရင်ကျဲတဲ့ပါးစပ်ပေါက်ရှိတယ်တောင်မန်းခြုံပြီးတော့လဲအမိတို့တာမို့လို့ပြန်တန်းတာလဲတအားလှင့်မြန်တယ်ညာအိတ်တဲ့ချိန်ကလွဲပြီးတော့တနေ့လုံးပြန်နိုင်တယ်တဲ့တူပြီးတော့ကောက်နေတဲ့ခြေထောက်မှာလဲခြေချောင်း၄ချောင်းပါတယ်လို့ခြေချောင်း၄ချောင်းထဲမှာလဲ၃ချောင်းအရှိဘက်ကိုကားညွန်နေတာကြောင့်အဲကြောက်ဆောင်ကြောက်ဆုံးနေအစာဦးနိုင်ရနေမှာခိုင်မြဲစွာကုတ်တွေထားနိုင်တယ်။ဇီဝစုံငှက်ကလည်းလူတွေနဲ့နီးရနေရမနေဘူးလေ။လူတွေနဲ့ဝေးတဲ့ပင်လယ်ပြင်တွင်းကကျွန်းနေမှာ။ကြောက်ဆောင်နိုင်ကိုယ်တွေကြားထဲမှာနေထိုင်နေရှိ။ဇီဝစုံကတော့အုပ်စုဖွဲ့ပြီးနေတတ်တဲ့ငှက်မျိုးတွေပဲဗျ။အဲတအုပ်စုမှာဇီဝစုံငှက်ထောင်ပေါင်းများစွာရှိ။မြေကြီးမှာကြက်စားလေးမရှိဘဲနဲ့မြေမင်းငှက်တွေပေါ့။ပင်လယ်ရေပြင်ထက်ကောင်းကင်မြေမှာမြင်းမြန်ဆန်ဆန်ပြန်တန်းနေတတ်ပြီးတောင်ပံပါအင်းဆက်များကိုလည်းဖမ်းယူစားတော့တယ်။တင်ရှိတဲ့နေရာမြစ်ထီလည်းမြေမားစွာပြန်တန်းနိုင်တာမဟုတ်လို့တချို့ကလည်းတိမ်ညွန်စားငှက်လို့လေတင်စားခေါ်ကြအမြင်အာယုံကလည်းစူးရှရငှက်ပဲဆရာရဲ့တပေါင်းတကူလာအစားပြီးတော့လေငှက်တိုက်ပြီးလို့တယ်ငှက်တိုက်တွေကလည်းတခြားငှက်တွေလို့အဲသိရွက်သိကိုင်းနေနဲ့လောက်တာမဟုတ်ဘူးထူးထူးဆန်းဆန်းတော့အာကောင်ကအာစည်းတစ်မျိုးအန်ထုတ်ပြီးတော့အဲငှက်တိုက်ကိုလောက်တက်ကြတာအာစည်းနဲ့စောက်ထားတဲ့အတိုက်ကလည်းငှက်မဝင်ဥချိန်မှာဝင်ဥတယ်အဲတနှစ်မှာနှစ်ချိန်ဥလာဆရာရဲ့တခါဥရင်လည်းနှလုံးအများဆုံးပဲဥကလည်းသားပေါင်ရင်အများဆုံးအထီးတစ်ကောင်အမတစ်ကောင်ပဲပေါက်ငါမကြီးကလည်းငှက်ကလေးတွေကိုနှစ်လားလောက်ကျွေးမွေးပြုစုပြီးငှက်ကလေးတွေပြန်သားလာနိုင်ရင်အတိုက်ကိုစွန့်ခွာသွားတာ။ဇီဝစုံငှက်တွေကလည်းမျိုးပွားရသည်ကတော့ဇန်နဝါရီဧပြီလပြီးရင်ဩဂုတ်လတွေဖြစ်ပြီ။အဲဥဥကလည်းအတိုက်ကိုကြိုပြီးတော့စောက်ထားကြတာလေ။အတိုက်စောက်တဲ့ကြောက်လိုင်ကူအမိုးတွေကလည်းခံမှန်းအဖြစ်တော့ပြီး450လောက်ထိမြင့်။အတိုက်စောက်တာကလည်းဇီဝစုံငှက်အထီးရပဲစောက်တာ။အတိုက်လိုရမယ့်နေရာကိုစိတ်ကြိုက်ရွေးချယ်ပြီးတရွေးတွေကိုလည်းအန်ထုတ်လိုက်ပြီးတော့အတိုက်ကိုစဆောက်တာလေ။အဲတရွေးတွေကလည်းလေနဲ့ထိတွေ့တဲ့အခါမှာမာကျောသွားတာဆရာကြီး။အဲအံဘတ်တွေကလည်းတခါအရင်နည်းနည်းစီပဲ။တခါတခါပြီးရင်လည်းရက်ပေါင်းများစွာအရင်နဲ့နှုတ်သီးခွက်ပုံတံဖော်ပေးရတာ။တခါတလေမှငှက်တိုက်မှလည်းသွေးစာတွေပါတတ်တယ်။ဘာလို့လဲဆိုတော့ငှက်တိုက်ခွာယူသူတွေကပထမငှက်တိုက်ကိုယူသွားတော့ငှက်မကလည်းဥချိန်မှမီမှဆိုးတာနဲ့အတင်းအန်ထုတ်ပြီးတော့နောက်တစ်ချိန်အတိုက်ပြန်ဆောက်ပြီးတော့အဲ့ဒီမှာသွေးတွေပါပါလာတာ။ကျွန်တော်ကတော့ငှက်တိုက်မှသွေးစာတွေ့ရင်တော့ဘယ်တော့မှမယူဘူး။အစီဝဆုံးငှက်ထီးကလည်းတတရချိန်ဆိုရင်တော့သွေးအံပြီးအသက်တည်သွားကြတာမဟုတ်လို့ငှက်မတွေကလည်းသူ့အတိုက်ကိုဖျက်ဆီးတဲ့သူတွေကိုချိန်ဆဲတတ်ကြတယ်လို့လေလူကြီးတွေကပြောဘူးတယ်တနာတာလည်းပါတာပေါ့ဆရာကြီးငှက်တိုက်ကလည်းအရွယ်ရောက်ငှက်တစ်ကောင်နဲ့ငှက်ပေါက်စနှစ်ကောင်နေဖို့လုံလောက်တဲ့အရွယ်စားရှိတယ်ဗျအဲအဖြူရောက်ငှက်တိုက်ပါလေအဖြူရောက်ငှက်မွေးနူရောရောနေပါတဲ့တလို့အမဲရောက်ငှက်တိုက်မှာအမဲရောက်ငှက်မွေးနူတွေပါတယ်အရွယ်စားကတော့အမဲရောက်ငှက်တိုက်ကအဖြူရောက်ငှက်တိုက်ထက်လည်းနှစ်ဆပိုကြီးတယ်အဖြူရောင်ငှက်တိုက်ကိုလူကြိုက်များတာမို့လို့လေအမဲရောင်ထဲဆယ်စားပို့ပြီးတော့ဈေးကြီးတယ်ဗျငှက်တိုက်တွေလုတ်တဲ့နေရာကလည်းပင်လယ်ပြင်သမုတ်တရားရဲ့အလဲမှာပြီးရင်လေလူသူမနီးတဲ့ကျွန်းနေပေါ်မှာတအားမြင့်ပြီးတော့မတ်ဆောက်တဲ့ကြောက်ဆောင်နိုင်ငူဆောင်တွေရဲ့အထက်မျက်နှာပြင်ထက်မှာငှက်တိုက်ဖွဲ့ကြတာငှက်တိုက်စုဆောင်ကြီးမှလည်းငှက်တိုက်ကနေရနိုင်တဲ့ကြောက်ဆောင်နိုင်ငောင်းနေတဲ့အတွင်းထဲကိုအတွင်းနိုင်ရန်ပေါ်ခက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 ်တက်ပြီးတော့ငှက်တိုက်ကိုဆွတ်ယူပါလားအဲ့ဒီလိုဆွတ်ယူနိုင်မှုကလည်းကြောက်ဆောင်နေပေါ်မှာညှန်းဆင်ပြီးတော့သက်ဆွန်ဆန်ပြားတက်ပြီးရင်လေတခုပြီးတခုအတိုက်တွေကိုခက်ခက်ရင်ရင်လိုက်ရှာပြီးတော့စူဆောင်းရတာဗျကျွန်တော်သိတာကတော့ဒါတော့ပါပဲဆရာကြီးဟာနတန်သည်မင်းကဘယ်ဆိုးလို့လဲကွာအတိအကျအတိုင်းတာနေပါလားအထင်မကြီးပါနဲ့ဆရာကြီးကျွန်တော်သိတာဇီဝစိုးငှက်အကြောင်းကိုစာတန်းပြည့်စုံတဲ့လူတယောက်ကိုဇီဝစိုးငှက်တွေရှိတဲ့ကျွန်းကိုလိုက်ပို့ရင်သူပြောပြတာကိုမှတ်သားထားတာဗျဟာဒီလိုမှတ်သားထားနေတာတော်တယ်လို့ပြောရမှာပဲပေါ့ကွာကိုမသိတဲ့အကြောင်းရောက်ကိုသိတဲ့သူတွေရှိရလေ့လာမှတ်သားအခုဆိုရင်မင်းစီကနေတဆင့်ငါကလည်းဇီဝစိုးငှက်တွေအကြောင်းဘူးတုဒ္ဒဖြစ်ရလိုက်ပြီလေကျွန်တော်တို့ကတော့ကျွန်းကျွန်းဘေးကနေဖြက်သွားရတယ်လေကြောက်တုံးကြောင်းဆောင်ကြီးတွေမြင်မစွာထူထပ်စွာရှိနေတဲ့ကျွန်းကျွန်းဇီဝစိုးငှက်လေးများကလည်းထိုကျွန်းအနီးကောင်းငင်မြေမှာဝဲပြန်နေတာတွေ့ရတယ်ကျွန်တော်ကလည်းပြင်းကြီးညင်းဝင်နေကြပြီလေကြည်လျာမြင်ခွင့်ရဲ့လေးမျက်နှာကလည်းမိုးကိုစက်ဝိုင်းရဲ့အဆုံးသက်ကရေပြင်နဲ့ထိဆက်နေတာ
ကုန်းပြေပေါ်လမ်းမလျှောက်ပဲမော်တော်ဘုတ်ပေါ်မှာနေရတာကြာလာရင်လေလူကချိနေသွားမလားလဲတွေးမိပါတယ်ရေကလည်းချွေတာသုံးရတာမလို့ရေမချိုးရပဲနဲ့အဝေးစားများကိုသာလဲဝဲရနေကင်းပိုင်းပင်လေတွင်းထဲမှာနေရအတကုံပူပြီးလေသာတိုက်မနေပါကငါချောက်ကင်လိုပဲဖြစ်သွားမလားတွေးရတယ်ညာပိုင်းကတော့နေရထိုင်ရကောင်းပါတယ်နတန်တီကလည်းလက်နှလုံးခန့်ရှိတယ်ငားငယ်များကိုဖမ်းနေတာမလို့ချက်စားမလားလို့တွေးမိတော့လေအဲ့ဒီလိုမဟုတ်ငါများကြိတ်ကြီးတစ်ချောင်းမှာထိုးငားငယ်လေးတွေကိုချိန်နေတာလေငါများကျိုးကလည်းအတောင်50အရှိအဖြစ်အလိုက်တင်ခွေထားတာအမေကြီးအင်းဒီတောင်ကျော်ခန့်กว่านี่จู้ก่ายပြီးတော့လေလေထဲမှာဝှေ့ရမ်းပြီးจู้ပင်လေတဲ့ကိုလွတ်တာပေါ့ငါမကြီးကလည်းလေးဘောမှာဝဲသွားပြီးတော့ခက်ဝဲဝဲရပင်လေပြင်ကိုကြနတန်တီကလည်းကျိုးစာကိုก่ายပြီးတော့ဘဲညာရင်ပြီးကစားပေးနေရမှာတော့မကြခင်မှာအစာအိုးငါးလာဟဲ့ဟန်နဲ့စက်ခနဲ့အနောက်ကိုလက်နဲ့ဆွဲလိုက်ငါတော့ကောင်ကလည်းချိန်မိသွားရမှာနတန်တီကလည်းจู้ချော့ဆွဲရင်းနဲ့တပြေးပြေးနဲ့မော်တော်ဘုတ်နီးကိုဆွဲယူမော်တော်ဘုတ်ပေါ်ကိုဆွဲတင်လိုက်ရမှာတော့တပိဒါကျော်ခန့်ရှိတဲ့ငမဲလုံးတစ်ကောင်ကိုလည်းတွေ့ရတယ်ဟာသုံးလေးပိတ်တာအကောင်အောင့်မိနေတာတော်တော်အဆွဲကျန်းနေငါပဲကွာအဟုတ်တယ်ဆရာအစာကျူးပြီးတော့အဆွဲလဲကျန်းနေအဲပါဇက်နှကန်းနေရမှာတော့လေသူ့ကျိုးလေးပတ်ထားရတယ်လေမဟုတ်ရင်ပြုတ်ထွက်သွားရောပြုနတန်ဒီကလည်းကျွန်ုပ်ရဲ့စကားကိုပြန်ဖြေနေတယ်ငါးများကြိတ်ကိုဖြုတ်ပြရမှာတော့ငါးများကြိတ်အရင်ကနေတထွာကန်းရှိတဲ့ကျိုးနဲ့လေသင်းငယ်တဲ့သွန်းနှန်းကျိုးနဲ့လေပတ်ထားတာကိုတွေ့ရတယ်ငမဲလုံးကလည်းအုပ်စုလိုက်နေတဲ့ငါးများဖြစ်ကြောင်သိရတယ်လေနတန်ဒီကလည်းငါးများကြိတ်မလားပြောတာကြောင့်ချုပ်ကလည်းခေါင်းခါမိမဲလုံးနဲ့အောင်ဖေကတော့သူတို့မြားကြည့်မယ်ဆိုပြီးတော့မြားကြတာပေါ့သူတို့ကလည်းလိုအပ်တဲ့နေရာကိုငားစာပြစ်တက်ရံပြီးတော်တော်လေးကြည့်ရတယ်ကျိုးလည်းအလိုက်တဲ့အချိန်နဲ့မပြစ်တက်တဲ့အတွက်လည်းငားစာကလည်းအရှိကိုလွင့်မယ်အစားအနောက်ကသာလွင့်သွားတာပေါ့ဘေးကိုကျွင်းသွားလိုက်နေလေသဘောကျပြီးရီမောနေကြစာတွေကတော့ငားများနေသူတွေနီးမှမတက်ရက်ပြီးတော့လက်ခုပ်လက်ဝါးဒီအားပေးနေတာပေါ့ကျွန်တော်ကလည်းလေဦးမှအိတ်ဆက်လဲလျောင်းနေနေနဲ့ကောင်းကင်ကနေလာမင်းကြီးကိုမော့ကြည့်နေတဲ့အတွေးနယ်ချက်နေတာပေါ့အဆရာဆရာလာကြည့်ပါဦးဗျဟိုမှာကျွန်းကိုတွေ့ရပြီဗျနတန်တီထန်းနေစိတ်လှုပ်ရှားပြီးတော့အော်ဟစ်တန်ကြားလာကြောင်းလဲခေါင်းပေါင်းမိုးပေါ်ကိုလည်းပြည့်တက်သွားခဲ့တယ်။ဟာဟုတ်ပါရဲ့ကွာ။နောက်ဆုံးတော့ရောက်လာကြပြီပေါ့ကွာ။အကျုပ်တို့ရှာနေတဲ့ကျွန်းကဒီကျွန်းဆိုတာသိကြရဲ့လား။အာသိကြပါတယ်ဆရာရဲ့။ဦးလေးရဲ့ရေချောင်းပြမြေပုံကိုကျွန်တော်ကြည့်ဘူးတယ်။မားစရာမရှိဘူး။ဟာကျွန်းကိုတွေ့ပြီလားဟဲ့။ကျွန်တော်ကလည်းအမိုးပေါ်ကိုပြည့်တက်လာကြတယ်။နောက်ကလူများကိုလည်းမှိုင်းညွညွမြင်နေရတဲ့ကျွန်းကိုကြည့်ပြီးဝမ်းသာအားရပြောလိုက်တာပေါ့။စားတဲ့ကတော့ကျွန်းကိုတွေ့လာကြောင်းအော်ပြီးတော့ပင်ကတောင်နေသေးတယ်။ကျွန်တော်တို့လူစုကလည်းကျွန်းကိုတွေ့ကျင်ဟာနေ့လယ်ပိုင်းအချိန်ကျွန်တော်ကလည်းနောက်ပါဆက်ပြစ်မယ်မတိသေးတော့လေကျွန်းကိုရှာတွေ့နေတာမဟုတ်လို့လေစိတ်ထဲမှာတော့ဝမ်းမြောက်နေမိတာပေါ့တဖြည်းဖြည်းနဲ့လည်းမော်တော်ဘုတ်ကလည်းနီးကပ်လာခဲ့ပြီတပင်းကြီးများနဲ့အုံဆိုင်ပြီးကြီးမားတဲ့ကျွန်းကြီးတစ်ချုံဖြစ်တယ်လေမော်တော်ဘုတ်ကလည်းကန်းစက်နဲ့ခလန်းလန်းမှာဆက်သက်ပြီးတော့လေကြောက်ချလိုက်ကြတယ်မော်တော်ဘုတ်တင်လာတဲ့စလုံးလှီငယ်လေးတွေကိုရေထဲကိုချပစ္စည်းနဲ့လူများကိုကန်းစက်ကိုတစ်ခေါက်ထဲတည့်ယူရမဖြစ်တာကြောင့်လေနှစ်ခေါက်တည့်ယူရတယ်ခါလောင်နဲ့စားရဲကိုတော့မော်တော်မှာအဆောင်ဖြစ်နေခိုင်းတယ်လေဆရာငါလည်းကမ်းမော်တက်ချင်နေလေပေါ်မှာနေရတာညောင်းလာပြီ။အော်အေးအကန်းစားမှာခနာတစ်ဖြုတ်လမ်းလျှောက်ကြ။ခါလာပြီးရင်တော့မော်တော်ပေါ်မှာပဲနေကြတော့အန္တရာယ်များတယ်။စားတဲ့ကလည်းညီတော်ရင်ပြောလာတဲ့စကားကြောင့်ကျွန်ုပ်ကလည်းမော်တော်စီးရင်ညောင်းညာနေမိအဖြစ်ကိုကိုချင်းစားပြီးတော့လည်းကန်းစားမှာလမ်းလျှောက်ရင်ခွင့်ပြုတာပေါ့။စားတဲ့နဲ့ကောင်းအောင်လည်းတစ်ခေါက်သွားခေါ်ခိုင်းပြီးတော့သူတို့နှစ်ယောက်ကိုအဆဆရရသတိထားရင်မှားတယ်။အထူးသဖြင့်တော့စားတဲ့ကိုဂယူးဆိုင်ပေးရင်အတွက်ခါလောင်းကိုမှားရတာပေါ့။ကျွန်တော်တို့ဖွဲ့ရလည်းမူရန်တို့ဖွဲ့လမ်းရှင်ပြီးခုတ်ထွင်သွားခဲ့တဲ့လမ်းကြောင်းကရှင်းလင်းနေတာမဟုတ်လို့အဲ့ဒီလမ်းကြောင်းတိုင်းပဲလျှောက်လာခဲ့ကြတာပေါ့ညနေဆောင်ချိန်ရောက်တဲ့ခါမှာတော့ရေကန်ကြီးတကန်အနီးကိုရောက်ခဲ့တယ်ရေကန်နဲ့မနီမွေးမှလည်းမှုဝင့်ပုံအုံဆိုင်နေတဲ့တစ်ပင်ကြီးရဲ့အောက်မှာမီးပုံဖိုးထားတဲ့နေရာကိုတွေ့ရတယ်လေထင်းကြောင်တို့ချို့ကလည်းမီးကျွမ်းလျက်မီးပုံပေးမှရှိနေတာရေကန်ကိုမြင်ရတဲ့ချိန်မှာတော့ကျွန်ုပ်ရဲ့စိတ်ထဲမှာမူရန်ကိုသတိရမိမူရန်တယောက်ကလည်းအခုရေကန်ကနေထူးဆန်းတဲ့အကောင်တစ်ကောင်ကိုပြစ်ခတ်မိပြီးတွေ့ရနေတဲ့စဉ်အစိမ့်မိသွားခြင်းဖြစ်ကြောင်းကိုလည်းသတိရမိတာပေါ့မန်သူပြောပြတဲ့ဇကားတွေကိုလည်းကျွန်ုပ်ကတစင်းပြောပြထားရကြောင်းတခြားသူများကလည်းသိနေရမှာသူတို့ကလည်းရေကန်အနီးမှာမကပ်ဝင်ပဲရှိကျွန်ုပ်ကလည်းချက်ပြုတ်ရံအတွက်ရေဘူးနဲ့ရေခတ်ပြီးရေကန်တွင်းထဲကိုဆင်းချော်စရာဝတ်တွေကိုရှော့ဖုတ်ပြီးတော့အေးမြတဲ့ရေကိုတဝါကြီးချိုးပြီးတော့အကြောညာပြေစီရန်လဲရေပါကူးလိုက်တာပေါ့ကျွန်ုပ်ရဲ့စိတ်ထဲမှာတော့ရေကန်တွင်းကနေတက်လာတဲ့အကောင်များကလည်းလူကိုဒုက္ခမပေးလို့လဲယုံကြည်တယ်ရန်ညှိုးထားတဲ့အကောင်မျိုးသာဆိုရင်တော့မူတန်းကိုလည်းကိုထိလက်ရောက်လက်စားချီရန်ကြိုးစားမှာတော့အမှန်ပဲလေကျွန်တော်ကလည်းရေချိုးရေကူးတဲ့ခါမှာတော့တခြားသူများကလည်းမဝင်မရင်းနဲ့လာရောက်ရေချိုးကြ။ကန်းစံနားမှာချိုးကြခြင်းဖြစ်ပြီးတော့လည်းရေနဲ့ပန်းကိုတော့မစင်းကြဘူးပေါ့။ထူးဆန်းတဲ့ကောင်များကလည်းအခုရေကင်တွင်းမှာရှိနေသည်လား။တခြားနေရာကိုရောက်သွားပြီလားလို့လည်းမစိုးနိုင်ဘူးလေ။ကျွန်တော်တို့ကလည်းပထမလူတွေစကန်းချထားတဲ့တစ်ပင်အောက်မှာပဲတညတာစကန်းချလိုက်တယ်။မမောင်ခင်မှာတော့ထင်းကြောင်များကိုရသလောက်ကြိုးစုချက်ပြုတ်စားတော့ပြီးတဲ့ခါမှာညပင်မှောင်စပြုတ်လာပါပြီ။ကျွန်တော်ကလည်းအနေရများတဲ့ကျုံးပေါ်ရောက်နေတာမဟုတ်လို့ညရင်းညတာကင်းဆောင်ရန်အတွက်လည်းအဖွဲခဲလိုက်မဲလုံးနဲ့အောင်ဖေကိုလည်းညတနာကြီးခွဲထီးကင်းဆောင်ခိုင်းပြီးတော့ကျွန်တော်နဲ့နတန်တီကတော့မိုးလင်းထီးစောင့်ကြမှာအဆသာရရလည်းသတိထားရမှာကြပြီးတော့ကျွန်တော်တို့နှစ်ယောက်ကလည်းစောစောအိတ်ကြတာပေါ့မဲလုံးကတော့သူ့ရဲ့ကင်းငိမ့်ပြည့်တဲ့ခါမှလာနှိုးတာကြောင့်မျက်နှာတစ်အပေါ်ပါသွားပြီးတော့ဟ
အန်ကောကြိုင်နဲ့လည်းရင်နွေးကြိုပြီးတော့လက်ဖက်ချောက်ကြကြခက်နတန်ဒီနဲ့ကျွန်ုပ်ကလည်းတောက်နေကြတာပေါ့မနက်ပိုင်းဆိုရင်ယရနာတွေမြုပ်ထားတယ်လို့ထင်ရတဲ့လှိုင်ကောင်းကိုရောက်ကြတော့မယ်အစီအပလိုစီစဉ်နေချထားလေဗျအစီစဉ်ကတော့ခိုင်ခိုင်မာမာမရှိသေးပါဘူးနတန်ဒီရဲ့ငါတို့တွေအဲ့ဒီလှိုင်ကောင်းပေါက်ကနေတဆင့်ဟိုလူတွေဝင်သလိုဝင်ပြီးယရနာတွေရှာရမှာပဲဟိုတရဲလိုအကောင်တွေကဘလောက်တောင်ရှိနေမလဲမသိဘူးနော်ဆရာဒီကောင်တွေရန်နေကာဝယ်ဖို့လေဆရာဘလိုလုပ်ကြမလဲအကျုပ်အမျိုးမျိုးတွေးကြည့်တယ်နတန်ဒီဒီကောင်တွေကပြင်ပလောကမကျက်စားပဲလှိုင်ကောင်းထဲမှာနေကြတာဆိုတော့အလင်းရောင်ကိုကြောက်ပုံရတော်တတဝါတွေတခြားသရိုက်ဆန်တွေတော်တော်များများကလည်းမီးကိုကြောက်ကြတော့မီးတုတ်တွေပြင်ဆင်ပြီးတော့ဝင်ရဟောဒါနဲ့ဆရာတရဲလိုကောင်တွေကအဆောက်အအုံရှိနေတာလားနောက်မှရောက်တာလားဒါတော့နှစ်ကာလကြာတော့လည်းမမြင်ရတဲ့ကိစ္စမလို့ပြောရခက်တယ်ကွာအဲအဆောက်အအုံလည်းရှိခြင်းရှိမယ်အကောင်နေသေးလို့လူတွေကိုအနိုင်ရမပေးရလဲဖြစ်နိုင်တယ်နှစ်ကာလကြာတော့လည်းမျိုးပွားပြီးတော့အကောင်တွေများလာတာလည်းဖြစ်တာပေါ့ဒီကောင်တွေကလူသားစားတရဲတွေလားဆရာတရဲမဟုတ်ပါဘူးကွာအသားစားတဲ့ရှားပါတတဝါမျိုးစိတ်တစ်ခုဖြစ်လောက်ကျွန်တော်နဲ့နေတန်ဒီကလည်းရင်းနှီးချမ်းတောက်ရင်စကားပြောဆိုနေကြခြင်းဖြစ်ပါတယ်။အဲကျွန်တော်ကလည်းအဖက်ဖက်ကနေတွေးကြည့်ရမှာနှိုင်ကောင်းတွင်ထဲမှာရှိတဲ့အကောင်များတော့တရေသက်စီမှုတ်ပဲ။အသားစားတဲ့ရှားပါတရိဆန်မျိုးစိတ်တစ်ခုသာဖြစ်နိုင်ကြောင်းတွေးမိ။ကျွန်တော်တို့ကလည်းစကားခဏပြတ်သွားကြတာပေါ့။ကန်းဆက်စီကနေလည်းတဝောပေါ့နဲ့နှိုင်ပုတ်တန်နေကြ။မီးပုံတွင်ထဲကမီးခဲများလည်းလေတစ်ချက်အဝိတ်မှာတပြည့်ပြည့်နဲ့မီးပြီးမီးဝါးလေးတွေလွင့်ထက်သေးရပေါ့။ကျွန်တော်တို့စကန်းချနေတဲ့တစ်ပင်ကြီးကလည်းအရွက်များကလည်းစိမ့်ဆူပြီးတော့အုံဆိုင်နေတာကြောင့်လောက်ရောင်လည်းမထိုးပါဘူး။အဲ့ဒီချိန်မှာပဲကျွန်တော်နားတွင်ကိုမြောင်များမှန်ဖီးသလိုအတန်တချို့ကလည်းမနီမဝေးတော်တွင်နေရနေကြာကျွန်တော်ကလည်းနေတန်သီးကိုစကားမပြောရင်လက်ကပြတာပေါ့အတန်များကလည်းဆက်လက်ကြားနေရတာမိသည့်တိရိစ္ဆာန်များတိုက်ခိုက်နေတယ်ဆိုတာလည်းမစုံနိုင်ဘူးလေအစားတော့အခုတိုင်းနေမယ်လို့စိတ်ကူးတော့လည်းမရောက်ဘူးတဲ့ဒေသမှာမမျော်လင့်ထားတဲ့အန္တရာယ်များရောက်လာမှာဆိုတာကြောင့်တော့ကြည့်ရင်လည်းတွေးလိုက်မိနေတန်သီးမဲလုံးနဲ့တာဝါကိုနှုတ်ပြီးတော့သတိနဲ့နေကြအေးငါအခုအတန်ကြားတဲ့နေရာကိုတော့ကြည့်မယ်အစီအတယောက်ထည့်မတော့ပါနဲ့ကျွန်တော်ပါလိုက်ခဲ့မယ်အေးကွာဒါဆိုလေမဲလုံးနဲ့အောင်ဖေကိုနှိုးထားခဲ့ရမယ်။နတန်ဒီကလည်းခန္ဓာကိုယ်လှုံ့လို့ရမှာမဲလုံးနဲ့အောင်ဖေကလည်းအိမ်မုံစုံမွားနဲ့နှိုးလာတာပေါ့။ကျွန်တော်တို့ကလည်းအတန်ကြာရစီကိုသွားကြည့်မယ်ပြောတော့ကြောင့်သူတို့ဘာလိုက်မယ်လို့ပြောတယ်။လူအများကြီးသွားရင်လည်းအဆင်မပြေတာမဟုတ်လို့လေသတိနဲ့နေရကြရင်ပြောပြီးကျွန်တော်တို့ကလည်းထွက်ခဲ့တာပေါ့။ကျွန်တော်ကလည်းလက်ဆွဲတော်ရိုင်းဖေကိုလည်းလိုရမယ်ရမောင်းတင်ပြီးလုံချုံရေးခလုတ်ကိုတော့ပိတ်ထားတာပေါ့။နတန်ဒီကလည်းသူ့လက်နဲ့ကိုကင်ထားတယ်။သူ့လက်နဲ့ကတော့တရေကျိုးနှစ်ပင်အလယ်မှာတရေခံအိတ်တက်ထားတာပေါ့။အဲ့တည်းအိတ်တွင်ထဲမှာလဲတန်လုံးများကိုထည့်ပြီးဝှေ့ရမ်းပြီးတော့ပြက်မှတ်ကိုတက်အောင်ပြက်ခတ်ခြင်းပဲဖြစ်တယ်။သူကလဲလောက်လေးနဲ့လားတရန်တူတော်လဲလောက်လေးလိုဝါရုပ်တက်ထားခြင်းတော့မရှိဘူး။ကျွန်တော်တို့နှစ်ယောက်ကလဲအတန်ကြာအစီကိုခြေဖို့နင်းပြီးရှောက်လာခဲ့တာပေါ့။အဲ့တစ်တော့အုပ်တွင်မှာလဲမြေကွက်လက်တစ်ခုပေါ်မှာလာရောင်ကဖြာကျနေတာကြောင့်လာရောင်နဲ့ကျွန်တော်တို့မြင်လိုက်ရတဲ့မြင်ကွင်းကြောင့်လဲကျွန်တော်တို့နှစ်ယောက်လဲပါဇက်အဟောင်းသားဖြစ်သွားတယ်။အုံတော်ထဲမှာလဲချက်ချင်းပဲမူရန်ပြောတဲ့စကားတွေသတိရမိတာပေါ့။မူရန်မင်းနဲ့ပြစ်လိုက်တယ်လို့ပြောတဲ့အကောင်ပုံစံကိုအသေးစိတ်ပြောပြထားရမှာ။ရင်နာနဲ့တန်းပြီးတော့ပုံဖော်ကြည့်ရမှာတော့တကောလုံးရဲရဲหนีပြီးတော့လေငါမျက်နာဘဲချေဘဲလက်များနဲ့အကောင်တကောင်နဲ့ညနာတပြင်းလုံးနဲ့ကျဲဝင်းနဲ့ပါဇက်ပေါက်ကြီးကနေရာယူထားတာကြောင့်ကြောက်เสียအကောင်ကြီးနှစ်ကောင်တို့ပဲဖြစ်တယ်။ညီအောင်လိုင်ကောင်တွင်နေရနေဦးကောင်မြတ်တို့လူစုတွေ့ခဲ့တဲ့အကောင်များဖြစ်ပုံရပါတယ်။တကြုံလုံးကလည်းအဲ့ဒီအကောင်တွေနဲ့ပြည့်နေနေပုံရတယ်လေ။အခုတိုင်းဆိုရင်တော့ကျုံးပေါ်မှာရှိတဲ့သားကောင်တွေကလည်းကုံတလောက်ရှိပြီ။မူတန်းရဲ့ပြောစကားအရမြောင်များအစတွေ့ရတယ်လို့ပြောတော့လေအခုတော့လည်းမတွေ့ရဘူးလေ။ခုချိန်နေမှာတော့မူတန်းမင်းနဲ့ပြစ်လိုက်တယ်ဆိုတဲ့အကောင်မျိုးကိုလေမြေအောင်လိုင်ကောင်းတွင်နေရအကောင်နှကောင်းအမဲလိုက်နေပုံရနှကောင်းဝိုင်းထားခြင်းဖြစ်တာကြောင့်လေဒကောင်လည်းဖြစ်တယ်ငါးမျက်နာနဲ့အကောင်ကလည်းပြေးပေါက်ပိတ်ရုတ်တရက်မျက်လုံးတစ်လုံးနဲ့အကောင်ကလည်းနောက်ကဝင်ပြီးတော့ငါးမျက်နာနဲ့အကောင်ရဲ့ကြောကုန်းကိုဆွဲရမှာတော့ကြောကုန်းကလည်းဟတ်တက်ကွဲပြီးတော့သွေးများကလည်းပန်းထွက်တာငါးမျက်နာနဲ့အကောင်ကလည်းအတန်ဆူဆူနဲ့နာကျင်စွာအော်တာပေါ့ငါးမျက်နာရဲ့ကြောပေါ်မှာလည်းသွေးဆက်များကလည်းမျက်လုံးတစ်လုံးနဲ့ရှိတဲ့အကောင်ရဲ့လက်ခန္ဓာကိုယ်တွေဆင်းကုန်တာဆင်းသွားတဲ့သွေးများကလည်းရေပြားကိုဖောက်ပြီးတော့အသားတွင်းထဲကိုစိတ်ဝင်သွားတာပေါ့မျက်လုံးတစ်လုံးနဲ့အကောင်ကလည်းခန္ဓာကိုယ်တစ်ဆက်ဆက်နှက်ပူးသလိုတုံရင်သွားခဲ့တယ်။အဲဒီချိန်မှာအရှိရမျက်လုံးတစ်လုံးနဲ့အကောင်ကကုတ်ဆွဲတိုက်ခိုက်ရမှာတော့ပခုံးသားကလည်းဟတ်တက်ကွဲသွားတယ်လေ။လက်မှလည်းသွေးများပေသွားတဲ့မျက်လုံးတစ်လုံးနဲ့အကောင်ကလည်းသွေးပေနေတဲ့လက်ကလည်းတွဲလောင်းကျ။ကျွန်တော်တို့ကလည်းထူးဆန်းတဲ့တရဝများရဲ့တိုက်ပွဲကိုမျက်တောင်မခတ်စတဲ့စိုက်ကြည့်နေတာပေါ့။နှကောင်နှကောင်တိုက်တဲ့တိုက်ပွဲဖြစ်တော့လေငါးမျက်နှာရှိတဲ့အကောင်ရဲ့သွေးနဲ့ထိမိပြီးအစိတ်မိနေကြတာဖြစ်တယ်လေ။တို့ရမှာတော့မထင်မှတ်ထားတဲ့အလုပ်တစ်ခုကိုမျက်လုံးတစ်လုံးနဲ့ရှိတဲ့အကောင်နှကောင်ကလှုပ်လိုက်တယ်။သူတို့နဲ့ခလန်းလန်းအစ်ပင်ချုံပင်တပင်စီကိုအမြန်ပြေးသွားအပွင့်ဝါလေးတွေပွင့်နေတယ်ထိုးချုံပင်ရအရွက်တွေကိုလည်းခုပြီးတော့ပလုတ်ပလုံဝါစားတာစားပြီးရတဲ့ကြိုင်နဲ့လှုပ်ရှားမှုတွေကတွက်လက်ပြီးတော့ထွက်ပြေးသွားတဲ့ငါးမျက်နှာနဲ့အကောင်ရဲ့နောက်ကိုလိုက်သွားကြတယ်ကျွန်တော်ကလည်းအစပထမတော့နောက်ပိုင်းထိတ်တဲ့ရင်ဆန်ရမယ်မျက်လုံးတစ်လုံးနဲ့သာရှိတဲ့အသားစားကောင်များကိုပြစ်ခတ်ရင်တွေးမိတာပေါ့တို့ရမှာတော့အဲ့ဒီကောင်များကလည်းကျွန်တော်အပေါ်မှာတော့လက်တလောကျေးဇူးရှိသွားတဲ့အတွက်လည်းလှုပ်ပေးလိုက်ခြင်းဖြစ်ပါတယ်အကြောင်းရင်းကတော့ငါးမျက်နှာကောင်ရဲ့သွေးအစိတ်တွေကိုပယ်ပြောက်စေနိုင်တဲ့ဖြည့်စည်းပင်ကိုလည်းတိကွင်ရခဲ့မျက်လုံးတစ်လုံးနဲ့အကောင်နှကောင်ကလည်းသွေးအစိမ့်မိပြီးတော့လေးလံထိုင်းမိုင်းကြတော့လေခြုံမင်းကရွက်တွေကိုစားလိုက်တဲ့အချိန်မှာပြန်လဲလန်းဆန်းတော့တာတွေ့ရတယ်
ထိုသတ္တဝါတွေမရှိတဲ့အခါမှာကျွန်တော်တို့ကလည်းပုံနေရာနဲ့ထွက်တိုက်ပွဲဖြစ်ခဲ့တဲ့နေရာကိုသွားခဲ့တာနတ်တန်ဒီသွေးတွေကိုမနှင်းမိစေနဲ့တော့ငါးမျက်နှာနဲ့အကောင်ရဲ့သွေးကအစိတ်ပါတယ်ဟုတ်ကဲ့ဆရာဟိုသတိထားပါမယ်ဒါနဲ့ဟိုနှကောင်ကိုဘာလို့မပြစ်လိုက်တာလဲမြေအောက်လိုင်ကောင်းနေဟာအကောင်နေချိန်နေတော့ပြစ်လိုက်ရမှာလက်တလဲတော့ကျေးဇူးအကျွေးတင်သွားလို့ပါကွာမင်းဦးလေးတို့လည်းအစိတ်ဖြည့်စေပြီးတွေ့ပြီကွာအေးဒီအပင်ကိုတေချာမှတ်တာပြန်ယူသွားနတန်ဒီကလည်းကျွန်တော်မပြစ်ခတ်တဲ့အတွက်အားမလို့အားမရပြောတာပေါ့ကျွန်ုပ်ကလည်းနှွေချုံမင်းအနီးနားကိုဖျက်ဆောင်ရင်းအခြေအနေကိုပြောပြတော့အံ့ဩသွားတယ်လေဇွန်ပန်းရွက်နဲ့အပွင့်တူတဲ့အရွက်ကလည်းအမွှေးပွားလေးတွေရှိတယ်အပင်အပင်ရဲ့အနံ့ကလည်းခတ်ဆူးဆူးအမွှေးနဲ့ရှိပြီးတော့အစိတ်ဖြည့်စေပြီးမှတ်သားပြီးတော့ကျွန်ုပ်တို့ကလည်းပြန်ခဲ့ဆိုရင်တကြီးစောင့်နေကြတဲ့မဲလုံးနဲ့အောင်ဖေကိုအခြေအနေကြိုးကြောင်းပြောပြတော့လေသူတို့လည်းဝမ်းသာသွားတာပေါ့မူရန်တို့လည်းအစိတ်ဖြည့်စေပြီးတွေ့တာမို့လို့ကျွန်ုပ်ကလည်းတော်တော်ကျင်နဲ့နေမိနောက်တစ်နေ့မိုးလင်းတော့လည်းရတနာများမြုံနဲ့ထားတဲ့ယူဆရတဲ့နေရာကိုထွက်ခဲ့တာပေါ့မူရန်တိကျသွားရေးဆွဲပေးထားတဲ့မြေပေါ်ကလည်းသူတို့အဖွဲတော်ရှင်ပြီးသွားခဲ့တဲ့လမ်းကြောင်းကလည်းရှင်းလင်းနေတာမို့လို့ကျွန်တော်တို့တော့ကတော့အလိုက်တင်လေးတောယုံသာဖြစ်ပြီးမနက်9နာရီခန့်မှာပဲတဘာဝကြောက်တိုင်ကြီး3နိုင်ရှိတဲ့နေရာကိုရောက်ခဲ့တယ်။ကြောက်တိုင်3နိုင်ရဲ့အလဲမှာလည်းတွင်းမောက်ကြီးတစ်ခုရှိတာပေါ့တွင်းမောက်ကြီးနဲ့ဘေးမလန်းမကန်းမှာလည်းကြီးမားတဲ့ကြောက်တုံးကြီးတစ်လုံးကလည်းရှိနေပြန်တယ်။ကြောက်တုံးမှာချီနှောင်ထားတဲ့ကျိုးသားများကလည်းလှိဖြက်ထားဟန်နဲ့ပြက်တောက်နေတယ်။တန်တစ်တာတစ်လုံးကလည်းကြောက်တိုင်ကြီးတစ်တိုင်ရဲ့ဘေးမှာကတ်လျက်တွေ့ရတယ်။အတော့ကလောက်ကိုလည်းထုနှက်ပြီးဖွင့်ကြည့်ရမှာတော့ဒိုင်းနမိုက်တွေတွေ့ရတာပေါ့။စိုးဝင်းယူလာတဲ့ဆိုတဲ့ဒိုင်းနမိုက်တစ်တာဖြစ်ကြောင်းကိုလည်းမူတန်းပြောပြပြီးသိရတယ်။ကျွန်တော်ကလည်းအုံနောက်ကိုအလုပ်ပေးနေတာပေါ့ဘယ်နေရာနေစတင်လှုပ်ဆောင်ရမယ်တွေးနေမိတယ်ကဲအားလုံးပဲမီးထုတ်တဲ့အရင်စလုပ်ကြမယ်ပြီးရင်တော့အောက်ဆင်းကြမယ်ဟဲ့ကျွန်တော်တို့ကလည်းတက်ညီလက်ညီနဲ့တစ်သားစိမ်း3-4တောင်ခန့်အရှည်ကိုလည်း15ချောင်းခန့်ခုတ်လိုက်တာပေါ့အဝေးဟောင်းများကိုစုပ်ဖြဲပါလာတဲ့ရည်နှန်းနဲ့လည်းအဝေးဆုံများကိုစုပ်ဖြန်းပြီးတော့လည်းဒုတ်တိုင်ထိတ်မှပတ်ကြတယ်အမီးထုတ်တွေကအများကြီးပါလားကိုကြီးဖို့တည်းဒီလောက်အများကြီးလို့လို့လားလို့တယ်မဲလုံးကြီးအဲလှိုင်ကောင်းနဲ့ဝင်သွားတဲ့လမ်းတစ်လျှောက်မှာမီးထုတ်တွေထွန်းထားခဲ့မလို့တကယ်လို့အရေးကြုံလာရင်လည်းမြင်သာထင်သာရှိတော့လှုပ်ရှားလွယ်တာပေါ့ကွာ။မစရာဘယ်နေရာနဲ့အရင်ဆရှာမယ်လို့တွေးထားတယ်။ဥကောင်းမြတ်တို့ရှာတာတော့လှိုင်ကောင်းဆုံးထိသွားရှာတာဘာမှမတွေ့ဘူးလို့ပြောတယ်။အကြံတူရင်နဲ့နောက်လူသာသမဲဆိုတဲ့စကားပုံရှိတယ်နတ်တန်ဒီရဲ့။ဘာလို့နောက်လူကသာလဲဆိုတော့ပထမလူလှုပ်ခဲမိတဲ့အမားမျိုးကိုနောက်လူကရှောင်လို့ရလို့ပဲ။အခုသူတို့ရှာတာလဲနေရာနှံ့နေပြီဒါပေမဲ့မရှာပြစ်တဲ့နေရာရေအိမ်ကြံသေးတယ်။ရေအိမ်ကိုအဓိကပြင်မှတ်ထားပြီးတော့ရှာကြမယ်ကွာ။တကယ်လို့ရေအိမ်မှာမတွေ့ရင်နောက်နေရာတွေကိုအသေးစိတ်ထပ်ပြီးရှာကြတာပေါ့ကျွန်တော်တို့ကလည်းလိုအပ်သည့်များကိုအသေးစိတ်ပြောဆိုပြီးတဲ့အခါမှာတော့ပါလာတဲ့ကျိုးသုံးပင်နဲ့လည်းကြောက်တိုင်တန်းစီမှာချီနှောင်လိုက်ကြကျိုးတပင်နဲ့သာချီနှောင်ပြီးအောက်ကိုဆင်းရွေရတော့လေအရေးကြုံရင်အရေးပေါ်သုံးရံပြုတ်လုထားခြင်းပဲဖြစ်ပါတယ်အပေါ်ပေါက်ပိတ်ထားတဲ့ကြောက်တုံးကြီးကိုကြည့်ပြီးတော့လည်းအတွေးတစ်ခုဝင်းမိတယ်လေကြောက်တုံးနဲ့တံတောင်ဝက်ခံမြေကြီးကိုတွင်းပေါက်အထိစင်ကြီးချောဖြစ်တူးလိုက်ကြတယ်အကယ်၍ရေးကြုံလာရင်လည်းတွင်းပေါက်ကိုကြောက်တုံးကိုတွန်းချပြီးပိတ်လိုက်ရင်ဖြစ်တယ်လေကျွန်တော်ကလည်းဒိုင်နမိုက်တစ်တာကိုပါအောက်ကိုချခိုင်းလိုက်တယ်။ဒိုင်နမိုက်တစ်တာဘာလို့မလို့လဲကိုကြီးရဲ့။အစီအနေမဟန်ရင်တော့လှိုင်ကောင်းကိုဖောက်ခွဲမလို့အောင်ဖေကြီး။ဟောပြင်စင်ချက်တွေကတော့အားရစရာကောင်းနေဗျာ။ကျွန်တော်တို့ကလည်းပစ္စည်းများကိုအောက်ကိုချပြီးတော့ကျွန်တော်အရင်အောက်ကိုဆင်းတာပေါ့။အောက်ခြေကိုရောက်တော့လည်းမီးတို့ကိုမီးညှိလိုက်ပြီးတော့ပတ်ဝန်းကျင်အခြေအနေကိုလေ့လာအခဲခတ်တယ်။ကြောက်သားနိုင်ရအောက်ကနေစီးကြနေတဲ့ရေများကလည်းရေစီးကြောင်းဖြစ်အောက်ကိုစီးနေတာပေါ့။ရေစီးကြောင်းကလည်းတံတောင်လောက်ကျယ်မဲ့ဖြစ်တယ်။အောက်မှာတော့မောင်မဲနေပြီးတော့ဆူထိုင်းပြီးတော့ပုတ်အဲ့ရဲ့အနံ့အနေကိုလည်းရှူရှိုက်မိကျွန်တော်ကလည်းရှေ့ကနေဥဆောင်ပြီးတော့ရှောက်ခဲ့တာပေါ့ကြောက်သားနိုင်ရန်နေကြမှာလဲမိတို့များကိုစိုက်ထားခဲ့တယ်လို့မိုင်းများကိုလည်းဆင်ပြီးတော့လဲအရှိကိုရှောက်ခဲ့အစပထမတော့လူတယောက်စာခါကုန်းပြီးလမ်းလျှောက်ရတော့လဲအတွင်းထဲဝင်လာလေလေနေရကျဲလာလေလေဖြစ်ပြီးတော့ပုံမှန်ခါဆန့်ပြီးတော့လမ်းလျှောက်ရတယ်လို့ပဲနေရကလည်းကျဲလာပြီးတော့ရေစီးချောင်းကလည်းပို့ကျဲလာတယ်တနက်နယ်လက်နဲ့လူယိုးများကိုလည်းရေစီးချောင်းရဲ့ဘေးအနီးတနေရာစီမှာတွေ့ရတာပေါ့လူယိုးတွေကလည်းတစုတစည်းတည်းမဟုတ်ဖဲနဲ့ပြန်ကျဲနေတာတနက်များကလည်းကျိုးနေကြပြီလေကျွန်တော်ကလည်းရှေ့ဆက်ရှောက်ရလာရမှာတော့မကြခင်မှာရေများစီးကြနေတဲ့အောက်မှာရေအိုင်ဖြစ်ရှိနေတဲ့နေရာကိုရောက်ခဲ့တယ်။နတန်ဒီရေအိုင်နဲ့ဆင်းရတော့မယ်။မင်းကရေချောင်းကျွမ်းကျင်နေဆိုတော့မင်းငုတ်ကြည့်လို့အဆင်ပြေမလား။ဟိုရပါတယ်ဆရာကျွန်တော်ငုတ်ကြည့်မယ်။အေးမင်းကရေထဲကိုငုတ်ကြည့်ကွာ။ငါနဲ့မဲလုံးကလမ်းခုလက်ကလှိုင်ကောင်းွာမှာကင်းဆောင်ပေးမယ်။အောင်ဖေကတော့အပေါ်မှာစောင့်ရပြီးအားလုံးသတိရှိကြလို့ပြောကျင်တယ်။ကျွန်တော်တို့ကလည်းကျိုးနှက်ပင်ကိုတော့ငကိုကျိုးဟောင်းချီခဲ့တဲ့နေရာမှာချီနှောင်လိုက်ကြပါတယ်။ကျိုးကလည်းရေကန်အထိရှိတာမို့လို့ပို့ပြီးတော့အဆင်ပြေရလေ။ကျိုးကိုတွဲလဲခိုးသွားပြီးတော့လည်းကျွန်တော်နဲ့နတန်ဒီကဆင်းလိုက်တယ်။နဘူးစီတံမီတွေကိုထုတ်ခလုတ်ဖွင့်ထားတာပေါ့။အမောင်တို့ကလည်းတိတ်သီးနေတဲ့နေရာမလို့လေအလင်းရောင်ကလည်းရသင့်တလို့မရမကြခင်မှာတော့မဲလုံးကလည်းဆင်းလာတယ်လေဆရာရေအောက်ကိုကျွန်တော်ဆင်းတော့မယ်တော့အေးနေသန်းသီးဒီနေရာအန်နေရီနဲ့ပြည့်နေတာမလို့သတိတော်ထားကွာရေအိုင်ထဲမှာလည်းအန်နေရီမရှိဘူးလို့တွေးထားလို့မရဘူးလိုရမယ်ရလက်နဲ့တော့စောင့်သွားဟုတ်ကဲ့ပါဆရာကျွန်တော်သတိထားပါမယ်နေသန်းသီးကလည်းကျိုးမြောက်ကိုတွဲလဲခိုးပြီးတော့ရေကန်ထဲကိုဆင်းတော့တာပေါ့ကျွန်တော်ကလည်းလှိုင်ကောင်းတွင်ထဲကိုကဲခတ်ကြည့်လိုက်ရေကန်ကိုကြည့်လိုက်ရှိနေတာနေသန်းသီးကရေကန်တွင်ထဲကိုရောက်တော့ပါပြီကမာကောင်ထဲထားတဲ့အဝိကျိုးစီးထားတဲ့အိတ်တလုံးကိုလည်းခါမှချိတ်ပြီးတော့လဲမိရှိတလက်ကိုလက်ကကင်ရေအောက်ကိုငုံသွားတယ်။ကျွန်တော်ကလည်းရေငုတ်ရမှာသုံးလို့ရတဲ့နဘူးစီတံမီ၅ခုကိုလည်းကော့တောင်းအနေနဲ့တန်တီးကိုဈေးဝယ်လှွတ်ချိန်မှာမှားလိုက်ရတာပေါ့
ရေကန်တွင်းနဲ့ငုတ်ရမှာလိုအပ်မယ်လို့လဲကြိုတွေးထားတာလေထိုင်းနိုင်ငံပစ္စည်းကောင်းများလည်းကော့တောင်းမှာမောင်ကိုဈေးကွက်နဲ့ဝယ်ယူနိုင်တဲ့အတွက်လဲကျွန်တော်မှလိုက်တဲ့ရေအောက်မှာတုံးတဲ့နဘူးစည်းတံမီးကိုလဲရလာခဲ့တာပေါ့နတန်တီကတော့ရေအောက်ကိုငုတ်သွားပြီလေအပေါ်အင်းအိတ်တွင်းနဲ့ကနေဆက်နာယူကိုထုတ်ကြည့်တဲ့အချိန်အားလဲ9မိနစ်10မိနစ်နတန်တီကတော့ခုထီလဲရေရောပေါ်လာတာကြောင့်လဲကျွန်တော်ကလည်းစိတ်ထဲမှာစိုးရင်စိတ်ဖြစ်သွားမိရတနာများမတွေ့ရင်လဲနတန်တီအနေရကင်းစီခြင်းတယ်လေ15မိနစ်ခန့်ကြာမှတော့ရေပေါ်ကိုနတန်တီကလဲဘွားကနေပေါ်လာတာပေါ့အဲ့ဒီမှာပဲကျွန်တော်ကလည်းဝမ်းသာတယ်ဟာဆရာကြီးရတနာတစ်တာတွေတွေ့ပြီဗျတစ်တာ10လုံးလောက်ရှိဟေးရတနာတွေတွေ့ပြီအဝမ်းသာလိုက်တာကွာရတနာတွေတွေ့ပြီတဲ့အာချမ်းသာပြီကွာရတနာတွေတွေ့ပြီဆိုတော့တထေးဖြစ်ပြီပေါ့လေကိုအငမ်းမရရှူရှိုင်ရင်ပြောလာတဲ့နတန်တီစကားကြောင့်ကျွန်တော်ကလည်းစိတ်လှုပ်ရှားပြီးဝမ်းသာမှုကိုလည်းထိန်းချုပ်မရအောင်ရှိနေတာပေါ့အပေါ်တက်ခဲုံနတန်တီပြီးမှပဲတည်ဖို့လာကြတာပေါ့နတန်တီကလည်းကျွန်တော်တို့ရက်နေတဲ့နေရာလှိုင်ကောင်းဝါကိုတက်လာပြီးလက်ထဲမှာကင်ထားတဲ့20သားခန့်ရှိမယ်ထင်တယ်ရင်းကြီးများကတ်နေတဲ့ကြောက်တုံးကိုလေဘေးကကြောက်တုံးနဲ့ပုတ်လိုက်ရမှာရွှေရောင်ဝင်းကနေလက်သွားတာရွှေရွှေကြောက်မယ်နတန်တီရဲ့ဟုတ်တယ်ဆရာရွှေတစ်တာရောဗရံများတစ်တာတွေရောတွေ့ခဲ့ဟာဟန်ကြတာပေါ့ကွာငါတို့တွေအားလုံးတော့ချမ်းသာပြီနတန်တီရဲ့ကျွန်တော်တို့၃ယောက်ကလည်းပျော်ရွှင်စွာနဲ့အော်ဟစ်နေကြတာကြောင့်အပေါ်ကအောင်ဖေကလည်းပျော်မြူတန်ကြတယ်မြမပြည်ရဲ့တံပိုးကြီးယန္တနာများကိုလည်းဗြိတိရှားတက်တရားသူတို့နိုင်ငံကိုတင်ဖို့ရမှာပင်လေဓမြကြီးအနဝါကြောင့်သာပြည်ပနိုင်ငံကိုမရောက်ကြခြင်းဖြစ်တယ်လေအခုတော့လေပိုင်ရှင်မဲ့ယန္တနာများကလည်းကျွန်တော်တို့ရဲ့လက်တကမ်းမှာရောက်နေပြီမလို့လေအားလုံးကလည်းဝမ်းသာအားရရှိနေ။ဟာစာရစ်မင်းဘာလုပ်တာလဲ။မသေးခြင်းတိတ်တိတ်နေအောင်ဖေ။ဆရာဖိုးတွေရဲ့အပေါ်တက်ခဲ့ပါအောင်ဗျ။ဆွေးနွေးစရာလေးရှိလို့ယန္တနာတွေတွေ့ထားပြီဆိုဟုတ်လား။အောင်ဖေရဲ့အတန်ပြီးတော့လေစာရစ်អော်ပြောလိုက်တဲ့အတန်ကိုကြားရတဲ့အတွက်ဝမ်းသာအားရရှိနေတဲ့ကျွန်တော်ကလည်းအပေါ်ကိုတက်ကြည့်ရမှာတော့မထင်မှတ်တဲ့မြင်ကွင်းကိုတွေ့ရတယ်။တခြားမဟုတ်ပါဘူး။စာရစ်နဲ့တခြားလူများကိုတွေ့ရသောကြောင့်ဖြစ်တယ်လေ။အောင်ဖေကိုလည်းလူတစ်ယောက်ကနှထင်ဆောင်ကို6လုံးပြူနဲ့ထောက်ထားတာ။ကျွန်တော်ကလည်းနားမလည်နိုင်ဖြစ်သွားတာပေါ့။လနဲ့ကင်များနဲ့စာတိတ်ကလည်းဘလို့ရောက်လာမှန်းသိမရနိုင်ဘူးမဲလုံးကလည်းအပေါ်ကိုတက်ခန့်ဤမှာသူကင်ထားတဲ့ရွှေချောင်းကိုလေအပေါ်အင်းကြီးအိတ်တဲကိုလှိဝတ်စွာထည့်လိုက်တာပေါ့ကျွန်တော်တို့၃ယောက်လည်းအပေါ်ကိုတက်လာခဲ့ကြတယ်လနဲ့ကင်လူ၁၀ယောက်နဲ့စာတိတ်ကိုတွေ့တယ်လေဒေါသနဲ့မျက်နှာတင်းမာနေတဲ့အောင်ဖေကလည်းစာတိတ်ကိုစားမလို့ဝါမလို့စိုက်ကြည့်နေတာဘာသဘောလဲစာတိတ်မင်းဘာလုပ်တာလဲဒီလူတွေကမင်းလူတွေလားဟုတ်တယ်ဆရာဖိုးတွေဒါကျွန်တော်လူတွေပဲဆရာတိုက်ခိုက်ဖို့တော့မတွေးနိုင်တော့ဒီလူတွေအားလုံးကလည်းလက်မညွန့်လူစိုးလူမိုက်စီရတဲ့ဘက်တွေကိုစီရကြောင့်မထိခိုက်စေခြင်းမှုဆိုရင်တော့ဆရာမလို့ရှားပါနဲ့မင်းမယူဘူးလို့တော့ထင်သားပဲစာရစ်နားမလဲတာလဲဒီလူတွေကမင်းနဲ့ဘလို့ပတ်သက်ပြီးဆက်ဆက်နေရလဲတွေးမရတာဆရာခံမှန်းတာမှန်ပါတယ်ကျွန်တော်အတိတ်ကိုပြန်သတိရတာတလကြော်သွားပြီတခါတလေအကြမ်းမြင်ရတယ်လို့ရှောက်ပြောနေတာလွှဲရင်ပေါ့အဲပြောပြရင်တော့လဲဘာမှမမှတ်မိဘူးတစ်ချက်တစ်ချက်ယူသေးတာပေါ့ဗျာလိုရင်းပြောမယ်ကွာမင်းဘာလို့ဒီလိုလောရတာလဲနားထောင်ဆရာကျွန်တော်နာမည်ညိုမောင်တဲ့ကျွန်တော်လောက်ကတော့လူစိုးတည်းမြအလုပ်ပေါ့ပင်လယ်ဓမြကြီးအနဝါယန္တနာမြုံနံထားခဲ့တဲ့ဆိုတဲ့ကျုံးမြေပုံကိုကျွန်တော်မမျော်လင့်မဲရခဲ့အနဝါရဲ့တပည့်၃ယောက်ထဲကတယောက်ရဲ့မြေပုံဆိုပါတော့ကျွန်တော်တို့ဖယားလည်းတင်းမောတစည်းနဲ့အခုကျုံးကိုရောက်လာကြတာခတ်တာလည်းမြေပုံမှာပြည့်စုံမှုကမရှိကျုံးနေရာကိုသာဖော်ပြပြီးတော့ယန္တနာတွေမြုံနံတဲ့နေရာကိုလည်းရှာမတွေ့ဘူးဖြစ်နေယန္တနာတွေရှာမတွေ့တော့လက်လျှော့ပြီးတော့ပြန်လာကြတော့လမ်းမှာမုံတိုင်းမိကျွန်တော်တို့တင်းမောကလည်းမှောက်သွားခဲ့တေကံမရောက်ပေမဲ့တိတ်မိပြီးတော့ယူကြောင်ကြောင်ဖြစ်သွားတာပေါ့အတိတ်ကိုသတိရလာလို့ပြန်မယ်လို့တော့ယန္တနာကျုံးမှာယန္တနာရှာဖွေသူတွေပြန်ရောက်နေတယ်ဆိုတာကြားတယ်။ရွာသားတယောက်လမ်းပြအဖြစ်ပါသွားတယ်ဆိုတာသတင်းရတော့လေနေရက်မပြန်မင်းနဲ့နေရာကိုသိကျင်လို့ယူကြည့်အောင်ဆောင်ပြီးတော့နေလိုက်တာ။အဲကျွန်တော်ရဲ့ကြံတဲ့လူတွေချို့ကိုလည်းဆက်သွယ်ထားတာပေါ့။ဆရာဖိုးတွေတို့ရောက်လာတော့လည်းယန္တနာတွေနောက်ထပ်လာရှာတဲ့သူပဲထင်ပြီးတော့မျက်ချီမပြတ်စောင့်ကြည့်နေခဲ့။မော်တော်တစ်စီးကိုငါကော့တောင်းဘက်ကိုပစ္စည်းတော့ဝယ်ခိုင်းတာသိရတော့လေကျွန်တော်လူတွေကိုတခါတည်းအကြောင်းကြားရတာပေါ့။ကျွန်တော်အိတ်ထဲမှာထည့်ထားတဲ့မြေပုံလည်းပြောက်မသွားသေးဘူးလေ။အဲ့ဒီမြေပုံမှာပို့လိုက်တာ။ဆက်တော်ကြီးခေါင်းနဲ့ကျောင်းမှာမင်းကဘလို့ဆက်တွေ့တာလဲစာတိအေးညိုမောင်ယူနီဖောင်းချိန်လိုက်ယုံမဲလေဗျာလွယ်ပါတယ်ဆရာရဲ့လူကောင်းတယောက်လို့ဝက်စားပြင်ဆင်လိုက်ရင်ဘသူမှကျွန်တော်မမှတ်မိတော့လေကြုံနဲ့မျိုးကိုလိုက်သွားတယ်အဲကျွန်တော်ပြောက်နေတာကိုလည်းဘသူမှသတိမထားမိကြဘူးလေရောပြန်လာတော့အယူဝဆုံဝဲပြီးတော့စာတိနာမည်နဲ့နေလိုက်ယုံမယ်ကဲအခုတော့ကျွန်တော်ဘလို့ရောက်လာလဲဆိုတာရှင်းပြပြီးတော့ပါပြီနော်စာတိမင်းကလူယုံမှာပဲကွာမင်းကငါတို့ရွာသားတွေကမကယ်ပဲထားလိုက်နတန်တီတယောက်ကလည်းဒေါသတွေပောက်ကွဲပြီးပြောနေတာကိုစာတိတ်ကလည်းလှောင်ပြောနေတာပေါ့ငါစိတ်မဆိုးပါဘူးနတန်တီရဲ့အခုလိုယရနာတွေရှိတဲ့နေရာကိုမင်းတို့ကငါ့ကိုခေါ်လာတာလေပြောပါမင်းကြိုက်တယ်လို့ပြောပါငါစိတ်မဆိုးပါဘူးကွာအခုညမောင်ကြားတယ်ဗျသူတို့ဘာလို့မှလည်းပြောယရနာတွေစိတ်ယူဖို့လောက်ကြရအောင်ဗျဒီလူတွေကငါမတတ်ပါဘူးလို့ဂရိပေးထားတယ်ကွာအဲ့ဒီတော့အပြစ်လွတ်အောင်လို့ကြိုးတုပ်ထားငါတို့ပြန်ရင်လည်းလှိုင်ကူထဲမှာထားခဲ့ကြတာပေါ့ကွာစာတိတ်ရဲ့လူတယောက်ကလည်းစိတ်မရှိသေးပါပြောလာတဲ့စကားအဆုံးစာရိတ်ကလည်းကျွန်ုပ်တို့လက်နက်များကိုတင်ပြီးတော့ကျွန်တော်တို့၄ယောက်ကိုလည်း၂ယောက်တစ်ပဲလက်ကိုကျိုးတုပ်ထိုင်ခိုင်းပြီးတော့၆ယောက်ကိုပါကျိုးတုပ်ထားတာလေပြီးရင်တော့မှတော့လက်နက်ကင်တစ်ယောက်ကိုခြံထားခဲ့ပြီးတော့လေရင်ကုန်းမျက်မှန်တံမီးတွေကိုလူ၃ယောက်ကယူပြီးတော့ရေအိမ်တွင်းထဲကိုဆင်းသွားတာမြင်ရ
စာတင်းတဲ့တခြားသူများကလည်းအောက်ဘက်လိုင်ကောင်းလေးမှရက်ပြီးတော့အချင်းကြီးကြည့်နေတာပေါ့ကျွန်တော်တို့လူစုကိုစောင့်ကြည့်ရင်လည်းအပေါ်ကလူတယောက်သာကြံရစ်ခဲ့တာအဲ့ဒီလူကလည်းအောက်ကိုသာစိတ်ဝင်စားကြည့်နေရလေလောဘစောကတ်နေတာမဟုတ်လို့လည်းသတိမထားမိဆရာဘာကျွန်တော်တို့ဘာဆက်လုပ်ကြမလဲစာတင်းကတော်တော်ရုပ်မာတယ်ဗျာလုံးဝထင်မထားဘူးဒီလိုမှသိရင်မော်တော်ဘောကန်ချပြီးပင်လဲစားငမန်းစားကျွေးခဲ့ပါတယ်ကွာလွတ်လို့ရတော့ကွာဒီယူကိုတတ်ပြစ်မယ်ဟာမင်းတို့တွေစိတ်အေးအေးထားကြပေါ့မင်းတို့လွတ်စေရမယ်တခြားစကားတွေပဲပြောနေကြနတန်ဒီမဲလုံးအောင်ဖေးရလဲစာရစ်ကိုမကြင်မနဲ့ဖြစ်နေကြတာပေါ့ကျွန်တော်ကလည်းအပေါ်ကိုတက်မလာခင်ကအပေါ်အင်းကြီးလက်ရှိအင်းကြီးလက်တွင်းထဲမှာလက်ကျဲသီးတက်ပြီးတော့လဲဓမြောင်ငယ်တစ်ချောင်းကိုထည့်ထားပြီးထွက်မကြစီရင်ကျဲသီးတက်ထားတာပေါ့လမောင်းရင်သားထီလဲဓာတ်ကိုပုတ်ပြီးတော့လက်ကိုနောက်ပြန်ကျုပ်တို့စင်ကဓာတ်ကိုလဲဂျိုင်းကြမှာမတိမတာကတ်ထိန်ထားလိုက်တော့လိုက်ဓမြောင်နဲ့တနက်ကိုလာသိန်းစင်ကလဲလက်ကိုမြှောက်ထားပြီးတော့လဲအရှာဖွေခံလိုက်တယ်လေစာရစ်နဲ့စကားပြောတာကိုအာယုံလဲလွှဲထားလိုက်ရန်နာတိတ်တာများကိုရှာဖွေတယ်ဆိုတာကြောင့်လဲလောဘစောကတ်နေကြတာကြောင့်သေးကြမရှာလဲမတွေ့ချင်းဖြစ်ပါလေ။ဟာရေနာတစ်တာတွေ့ပြီ။အော်ဖုံးပွေနေတာရွှေချောင်းတစ်တာကြီးပဲ။ဗရံများတစ်တာကြီးတလုံးနဲ့ပါတယ်ဟေ။ငါတို့တော့ချမ်းသာတော့မယ်ကွ။ကဲကျိုးယူပြီးတော့ခြီးကြကွာအပေါ်ဆွဲတင်မယ်။ငါတို့မကြခင်တထိပ်ဖြစ်တော့မှဆိုတော့နင်းနေတော့အပင်မခံလိုက်ကြအောင်တငယ်ချင်းတို့ကြီး။ရတနာတွေရောင်းပြီးရင်တော့အင်ကြီးဆော့မိမတွေဟိုဟော့တရဟော့တရနဲ့ယူလောင်းမယ်ကွာ။ဟေးငါလဲလောင်းဝစားဝိုင်းမှာမထာတန်းကိုဖြုံးအောင်ပါဟေ။အာငါတော့ရက်ဆိုင်ကြီးဖွင့်အကောင်းစားရက်တွေကိုနေတိုင်းတောက်အောင်မှာဟဲကောင်းလေဟဲကောင်းလေစိတ်ကူးရင်တော့နောက်မှရင်ကြလှုပ်ရှားရှိတာမြင်မြန်လှုပ်ပြီးဒီကထွက်ကြမယ်ကွာစားရခေါ်မောင်ညိုတို့လူစုကလည်းရတနာများတွေ့ကြအောင်ရင်ကုန်သမားရဲ့အပြောကြောင့်လေစိတ်ကူးများရင်ပြီးတော့အပြော်ကြီးပြောနေတာပေါ့ထုံးကြီးထားတဲ့မိတို့ရောင်များကလည်းမိစာမှိန်လာတာကြောင့်ကျွန်ုပ်ကလည်းထိတ်လန့်စိတ်ဝင်လာခဲ့လမောင်းကိုလှုပ်ပြီးတော့ဓာတ်ကိုခါချနေသလိုကျွန်ုပ်နဲ့တွဲချီထားတဲ့နတန်ဒီကိုလည်းအင်းကြီးနဲ့ကျဲသီးကိုဆွဲဖြုတ်ပြီးရင်ခိုင်းလိုက်တင်းကျက်စွာချီထားတဲ့ကျိုးကိုလည်းလက်ကောက်ဝေလှဲလို့ရအောင်နှစ်ယောက်သားဆွဲကြရုံကြရမှာတော့အနေငယ်လက်ကခြောင်သွားပြီးတော့လေလက်မောင်းကကြလာတဲ့ဓာတ်ကိုခက်ခဲစွာကင်ပြီးတော့လေဓာတ်နဲ့ကြိတ်ပြီးလှီးရတာပေါ့မီးရောင်ကလည်းတဖြည်းဖြည်းမှိန်လာသလိုကျိုးကလည်းလက်ပြန်လှီးရတဲ့အတွက်တော်ယုံနဲ့လည်းမပြတ်ဖဲနဲ့လက်ကိုသာဓာတ်ထိပ်ပြီးတော့အဲ့ဒီတန်ရာကိုလည်းကြိတ်မိစွာခံစားရတယ်လေအဆောင်ကလည်းအတန်ကြားမှစိုးရင်ရသေးတာကြောင့်လေအဆောင်ကလည်းရေအိမ်တွင်းထဲကိုကြည့်နေရလေတန်ကြီးထက်ထက်တက်နေတဲ့ရေမော်များကတ်နေတဲ့တစ်တာကြီးနှလုံးကိုစိတ်ယူပြီးဖြစ်ကြောင်းလေကြားတယ်မရံများတစ်တာတစ်လုံးနဲ့ရွှေတစ်တာတစ်လုံးဖြစ်တယ်လေလောဘစောကတ်နေပြီးအော်ဟစ်နေကြတဲ့အတန်များကိုလည်းကြားရတာပေါ့လက်ကလည်းဓာရှာရနဲ့လဲသွေးဆက်လက်ရှိနေတာလက်ကဝဲမှာလဲကျိုးလုံးကအနေငယ်ကြံတဲ့ခါမှာတော့အနာခံပြီးလက်ကိုဆောင်ယုံလိုက်ရမှာလက်နှစ်ဖက်ကလည်းအနှောင်ဖွဲ့ရနေလွတ်မြောက်သွားခဲ့ကျွန်တော်ကလည်းလက်ကနေကျိုးပြတ်သွားတဲ့တပြိုင်နဲ့ခြေထောက်ကကျိုးကိုလဲနှိမ်မြန်စွာလှီးဖြက်လိုက်တယ်လေခြေထားတဲ့ကျိုးများလွတ်မြောက်သွားတဲ့တပြိုင်နဲ့မှာနတန်တိကိုခြေထားတဲ့ကျိုးကိုဖြတ်နေစေဟာအောင်မလေးဗျာဟာတရဲတွေတရဲတွေအားကြီးကောင်းကြီးဘာလုံးနေကြလဲတနက်နဲ့ပြစ်လေကွာမျိုးလုံးတစ်လုံးနဲ့ရှိတဲ့မကောင်းဆိုးဝါးများထွက်လာပြီးမှန်းကိုလဲကျွန်တော်သိလိုက်တယ်လေမိတို့များကလည်းမိစာကုန်ပြီးမှိန်နေကြမကောင်းစွာများလည်းစတင်ထွက်လာကြပြီမို့လို့နတန်ဒီကလည်းကျိုးကိုဖြတ်ပြီးတဲ့ခါမှာတော့မဲလုံးနဲ့အောင်ဖေးချီနှောင်ထားတဲ့ကျိုးကိုလည်းလှင်မြန်စွာဖြတ်လိုက်။အောက်ဖက်မှာလည်းနာကျင်စွာအော်ဟစ်တန်တနတ်တန်များနဲ့လည်းလှုပ်ရှားတန်များစူညံပွက်လို့ရိုက်နေတာပေါ့။ကျိုးကလွတ်သွားတဲ့နတန်ဒီကလည်းအောက်ဖက်ကမျက်လုံးတစ်လုံးနဲ့အကောင်ရှိရများအပေါ်ကိုတော့အပေါ်ကတနတ်နဲ့ပြစ်နေသူကျောကုန်းကိုလည်းနောက်ကနေခြေထောက်နဲ့စောင့်ပြီးကန်လိုက်ရမှာအဆောက်ကလည်းခြေကားရလက်ကားရနဲ့အောက်ကိုပြုတ်ကျသွားခဲ့။အားလုံးအောင်ဖက်တွေကလည်းလွတ်မြောက်သွားတဲ့ခါမှာတော့ကိုစီအထုပ်ပိုးလက်နဲ့တီကိုပြေးယူလိုက်ကြတာပေါ့။ကျွန်တော်ကလည်းအောက်ကိုငုံကြည့်တော့သွေးကြောင်စီးနေတဲ့စိတ်မချမ်းမွေရာမြင်ကွင်းကိုလည်းမြင်ရတယ်။စာတစ်တို့လူစုကိုလည်းမျိုးလုံးတစ်လုံးနဲ့ရှိတယ်။အသားစားကောင်များကလည်းကြိုက်ဖက်စားတော့နေကြတာလေ။အဲဒီကောင်များကလည်းစာတစ်တို့ရဲ့ပြစ်ခတ်မှုကြောင့်တေကြကုန်တယ်။သူရမှာတော့တကောင်တေးရင်နှစ်ကောင်ပေါ်လာတဲ့စူဝါလောင်အသားစားကောင်များကလည်းအုံလိုက်ကျင်းလိုက်ပေါ်လာတာလေ။ရေအိမ်တွင်းထဲကိုသွေးများကျသွားတဲ့အတွက်လဲရေအိမ်တွင်းထဲကိုခုံချပြီးတော့ရင်ကိုသမားကိုဖမ်းဆီးစားတော့နေကြခြင်းဖြစ်တယ်။အစီအဘူးဒီကျွန်တော်ကေပေါင်းဗျာကျွန်တော်ထားမခေပါနဲ့။စာတစ်ကလည်းကျိုးမှာတွေ့လဲခုတ်ပြီးတော့တနာစပယ်အကူညီတောင်းနေတာပေါ့။ကျွန်တော်ကလည်းစာရီကိုကရင်အတွက်သူ့နောက်ကကျိုးတချောင်းနဲ့တွဲပြီးလိုက်လာတဲ့အကောင်တစ်ကောင်လည်းပြစ်ခတ်လိုက်တော့လေအဲ့ဒီကောင်ကလည်းစာရီရဲ့ခြေထောက်တစ်ဖက်ကိုကင်ထားသည်ဖြစ်ရမှာတော့မျိုးလုံးတစ်ဖက်ထဲနဲ့အကောင်ပြုတ်ကျသွားတဲ့အချိန်ခြေထောက်ဆွဲခံထားရတဲ့စာရီကလည်းပြုတ်ကျသွားတာပေါ့အသားစားကောင်များကလည်းကြောက်နေရများကိုကုတ်ခတ်တွဲပတ်ပြီးတော့လေတက်လာကြတယ်ကဲအားလုံးပဲလာရလန်းတိုင်ပြေးကြတော့နတန်ဒီကလည်းသူ့ကျိုးဘက်မှာတန်လုံးထက်ပြီးတော့ပြစ်ခတ်နေသလိုကျွန်တော်ကလည်းတနက်နဲ့အဆက်မပြတ်ပြစ်ခတ်တယ်ပြစ်ခတ်ရင်နဲ့လည်းမဲလုံးနဲ့အောင်ဖေကိုပြေးရန်ပြောတာပေါ့အသားစားကောင်များကလည်းအစာမြင်မြငတ်နေကြသည်တော့မဆိုးနိုင်ပါဘူးတနက်နဲ့ပြစ်ခတ်ပြီးဒဏ်ရာရတဲ့အကောင်များကိုလည်းဇက်တူသားချင်းမရှောင်စားနေကြသားစားကောင်များလည်းရာထောင်ချီပြီးတော့အပေါ်ကိုတက်လာကြရမှာတော့ကျွန်တော်တို့ရဲ့နောက်ကိုလိုက်လာခဲ့တာပေါ့ကျွန်တော်တို့ကလည်းလိုင်ကောင်းအတွင်းထဲကနေဝင်ပြီးရန်မိုင်းဆင်ထားတဲ့နေရာကိုအရောက်မိုင်းနဲ့လည်းတွက်ဆက်ထားတဲ့ကျိုးစားကိုလည်းမီးရှို့ရင်ဆက်ပြေးတယ်လေဟဲ့ကောင်လေးမကြခင်မိုင်းခွဲတော့မှအမြန်ပြေးကြအပေါ်အမြန်ရောက်တဲ့သူကကြောက်တုံးကိုပိတ်ဖို့အသင့်ပြေးထားကျွန်တော်ကလည်းအသားစားကောင်များကိုရုတ်တရက်မမီနိုင်တဲ့အကြောင်းရင်းကလည်းပြစ်လဲပြစ်ပြေးလဲပြေးနေရတဲ့ကြောင့်ပဲဖြစ်ပါတယ်တနက်ကြီးထီးမှန်တဲ့အသားစားကောင်များကလည်းတခြားကောင်များကလည်းဝိုင်းစားနေကြဝင်ပေါက်အနီးရောက်တော့လဲမဲလုံးနဲ့အောင်ဖေကကျိုးကိုလက်နှစ်ဖက်နဲ့ကင်လှင်မြန်စွာနဲ့တက်သွားကြနတန်တီကလည်းကျိုးတပင်ကိုကင်ပြီးတက်သွားတာပေါ့တ
တော်ရမကျင်းလည်နေကြတဲ့မုတ်ဆိုးများမဟုတ်လေကျိုးဆွဲပြီးတော့လှည့်မြန်စွာတက်ရခြင်းရလေကျွန်တော်တို့အတွက်တော့အထူးတည်းလေခက်ခဲတဲ့အလုပ်မဟုတ်ဘူးကျွန်တော်ကလည်းတနက်ကိုပြင်းလွှိုင်းနှမ်းနဲ့ကြိုးပေါ်မှာလွဲအဝေးကနေရှိန်နဲ့ခုံရင်းနှမ်းနဲ့ကျိုးကိုဆွဲတက်ပြီးအပေါ်ကိုလှည့်မြန်စွာတက်ခဲ့တာပေါ့အနောက်ကနေလိုက်လာခဲ့တဲ့အသားစားကောင်များလည်းကျင်းဝနာကိုရောက်လာပြီးအပေါ်ကိုတက်ရန်အတွက်နိုင်ရန်များကိုတွေ့ကပ်နေကြအကြောက်တုံးပေးလိုက်တော့ဟဲ့ကျွန်တော်ကလည်းအပေါ်ရောက်တဲ့နဲ့ဘေးကိုလှိမ့်ရှောင်ရင်တွင်းပေါက်ကိုပိတ်ရင်អော်ပြောလိုက်တုံများနဲ့လည်းကြောက်တုံးရဲ့အောက်ခြေကိုထိုးကော်ပြီးတော့ပိတ်ရန်အသိမြင်နေကြတဲ့ကျွန်တော်ရဲ့လူများကလည်းကြောက်တုံးကိုနှိမ့်ချလိုက်တာပေါ့ကြောက်တုံးကလည်းအပေါက်ဝါကိုလိမ့်ချသွားပြီးပိတ်သွားခြင်းနဲ့အတူတူတုံးပေါက်ကွဲတံများကလည်းမြေအောက်ကနေကြားရတာကြောင့်ကျွန်တော်တို့လူစုကလည်းထိုးနေရနေပြေးထွက်လာခဲ့ကြတယ်။မိုင်းပေါက်ကွဲမှုကြောင့်လည်းမြေကြီးများကလည်းအောက်ကိုကျွံပြီးတော့ပြိုကျနေရလိမ့်။ကျွန်တော်တို့ကလည်းစိတ်ချရတဲ့နေရာရောက်မှရက်လိုက်ကြတာပေါ့။တံမိုးကြီးရဲ့ယန္တနာပစ္စည်းများထူးဆန်းတဲ့အသားစားကောင်များနဲ့လောဘသားတစုကတော့မြေကြီးအောက်ကိုရောက်သွားကြပြီဖြစ်တယ်။လာမင်းကြီးကလည်းကောင်းကင်မှာရှုံးလဲစွာနဲ့တာလီရဲ့ရှိတာပေါ့။ကျွန်တော်တို့ကလည်းမြေကြီးပေါ်မှာပက်လက်လျံလှဲလျောင်းပြီးတော့လည်းကောင်းကင်ကလာမင်းကြီးကိုကြည့်နေတယ်။ရန်နာရီတွေ့ပြီမဟိုခွေးယူကြီးရောက်လာတော့ဘာမှမရလိုက်တာရင်နာလို့မဆုံးဘူးကွာအဲ့လောက်ထိလဲစိတ်မညစ်ပါနဲ့အောင်ဖေရေဒီမှာတွေ့လာအောင်ဖေကလဲစာတေးကိုဒေါသဖြစ်ပြီးဆဲဆူနေရမှာတော့မင်းလုံးကလဲသူ့အပေါ်အင်းကြီးရဲ့ရွှေချောင်းကိုထုတ်ပြရမှာကျွန်ုပ်ကလဲအံ့ဩသွားရတယ်ဟိုကောင်နေမင်းကိုလက်နဲ့စစ်တော့ပါမသွားဘူးလားမင်းလုံးဩဒီတိုင်းဝှက်ထားရင်တော့ပါသွားမှာပေါ့မစစ်ခင်ကလေးကရွှေချောင်းတွေ့တော့မှာဆိုလို့အင်းကြီးကိုချုပ်ပြီးတနေရပြစ်ချထားတာဒီကောင်နေယူမစစ်လို့ပါမသွားတာပေါ့ဘာမှမရနဲ့ဆိုင်တော့ဒီလောက်ရလဲမစိုးပါဘူးကွာထိုက်တဲ့လောက်ရလဲလို့သဘောထားအသာတင်းဘဲကောင်းမလဲဗျဒီမှာကြည့်ပါဦးဟာရွှေချောင်းနေရွှေချောင်းလေးချောင်းတောင်မှလားအော်နတ်တန်ကြီးရဲ့ကျုပ်တို့အစကတည်းကမပြုတ်ဘူးနော်ဘယ်ကနေဘလို့စိတ်ကူးနေယူထားရတာလဲအစကကျွန်တော်ကဗရန်များယူမလို့ပဲတစ်တာကြက်ပြီးတော့လက်ဝင်မဆန့်တာကြောင့်အလွယ်တကူပွင့်နေတဲ့ရွှေချောင်းယူထားတာစိတ်ကူးကတော့ဟိုအသားစားကောင်းနေရောက်လာရင်ရွှေတွေမယူလိုက်ရမှာဆိုလို့လိုရမရယူထားလိုက်တာလေနတန်တီကလည်းသူ့အိတ်ကလေးကိုကျိုးဖွင့်ပြီးတော့လည်းမြေကြီးပေါ်ကိုတွန်ချတော့ရင်းကြီးများဆွဲကပ်နေတဲ့ရွှေချောင်းလေးချောင်းထွက်လာတာမလို့လေကျွန်တော်တို့ကလည်းအံ့ဩဝမ်းသာကုန်ကြတာပေါ့အစားရည်ရဲ့လူများကတော့ကျွန်တော်တို့ယတနာမရသေးဘူးလို့ထင်ပြီးတော့လက်နက်ကိုအဓိကထားခန္ဓာကိုယ်သာရှာဖွေကြခြင်းဖြစ်တယ်လေရွှေချောင်းများတစ်တာလိုက်တွေ့ထားတာမလို့လေအမတ်မထင်ရှာတွေ့ကြပြီးယူမယ်လို့မထင်တာကြောင့်ရလာခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ကလည်းကံပေးတဲ့လောက်သာရတယ်လို့သတ်မှတ်တာပေါ့အဲတချောင်းလင်းလည်း20သားခန့်ရှိတယ်ရွှေချောင်း5ချောင်းကလည်းမရတာထက်ဆိုင်လဲတော်သေးတယ်လို့ပြောရလေကျွန်တော်တို့ကလည်းအချိန်မဆွဲဘဲနဲ့အစိတ်ဖြည့်စေးပင်ရှိရာကိုရောက်သွားခဲ့ကြတာပေါ့အပင်ကြီးကနေအကိုင်းတစ်ကိုင်းကိုခုတ်ယူလိုက်တယ်လမ်းမှာလည်းအရွက်များချောက်သွားမိဖြစ်တော့လေအာနိသင်ရော့မသွားနိုင်ဘူးလေအဲညာတွင်းချင်းမှလည်းကန်းဆက်ကိုရှောက်လာခဲ့ကြတယ်လေမိုးလင်းကန်ဒီမှာကန်းဆက်ကိုရောက်ခဲ့တာပေါ့မော်တော်ဘုတ်နှစ်စီးကိုရှင်တွေ့တွေ့ရပြီးဒစီးကတော့ကျွန်တော်တို့ရဲ့မော်တော်ဘုတ်ဖြစ်ပြီးတော့လေနောက်တစ်စီးကတော့စာတင်းရဲ့လူများရဲ့မော်တော်ဘုတ်ဖြစ်တယ်ဂါလာကလည်းခေါင်းကိုပစိုးစုံနဲ့စီးထားတာလေစာတင်းနဲ့သူ့လူများကလည်းခေါင်းကိုဒုံးနဲ့ရိုက်တာကြောင့်သတိနဲ့သွားတယ်လို့ပြောတယ်ပိုင်ရှင်မဲနေတဲ့မော်တော်ဘုတ်ကိုလည်းဂါလာကိုအပိုင်ယူရန်ပြောရမှာတော့မယူရဲပဲရှိနေတာအပြန်လမ်းမှာလည်းမော်တော်ဘုတ်နှစ်စီးကိုရှေ့စဉ်နောက်စဉ်မောင်းလင်လာခဲ့တာပေါ့ဂါလာကစာတေးတို့မော်တော်ဘုတ်ကိုမောင်းလာခြင်းဖြစ်ပြီးတော့တမကိုင်ဖြစ်လဲအောင်ဖေးကိုခေါ်ထားတယ်တပတ်ခန့်ကြာတဲ့အခါမှာလည်းရွာကိုပြန်ရောက်လာခဲ့တာပေါ့မူဒန်းကလည်းစိတ်ဆောင်နေ၍ထင်ပါတယ်ကျွန်တော်စားတွေ့တဲ့အတိုင်းသာရှိပြီးတော့လဲဝမ်းသာနေရတယ်ပါလာတဲ့စိတ်ဖြည့်စည်ရွက်ကိုလည်းအမုန်းဖြစ်အောင်ထောင်းပြီးတော့လဲရင်နွေးနဲ့ဖြော်ပြီးတော့လဲမူဒန်းကိုတိုက်ရမှာတရံနီးရဲ့အတွင်းထဲမှာကျမ်းမာပြီးတော့လမ်းဆန်းလာခဲ့တာပေါ့မူရန်ကလည်းကျွန်တော်တို့ဘေးကင်းတဲ့အတွက်ဝမ်းသာနေရှာတယ်လေ။ကြုံလာတဲ့ခီးစဉ်ကြောင်းကိုပြောပြရမှာတော့မူရန်တယောက်ကလည်းခေါင်းလေးညင်ညင်နားထောင်နေတာ။အားပြက်နေတဲ့အတွက်လည်းမလှုပ်ရှားနိုင်ခြင်းပဲဖြစ်ပါတယ်။ရွှေချောင်းများကိုလည်းတယောက်တစ်ချောင်းခွဲဝေယူကြပြီးတာမို့လို့ပုံနေတဲ့ရွှေချောင်းကိုတော့မူရန်ကိုပေးရမှာမူရန်အတင်းချင်းတော့လည်းကျွန်ုပ်ကလည်းမယူမနေရပေးထားခဲ့။ကျွန်ုပ်ကလည်းမူရန်မပြန်ခိုင်းတဲ့အတွက်လည်းတပတ်စာခံရွာမှာထပ်ပြီးနေရတယ်လေ။မူရန်စိတ်ချမ်းသာရန်အတွက်လည်းထပ်နေပေးရတော့လည်းပြန်လို့စိတ်ကများနေပြီ။နတန်တီကလည်းရွာကနေနှစ်ရက်ခန့်ပျောက်နေတာ။သူပြန်ပေါ်လာတဲ့ခါမှာတော့ငှက်တိုက်များ၄၅၀ခုခန့်ပါလာတယ်လေအဖြူရောင်ဈေးကြီးတဲ့ငှက်တိုက်တွေဖြစ်တာပေါ့ကျွန်ုပ်ကိုလက်ဆောင်ဆိုပြီးတော့လေငှက်တိုက်များပေးရမှာတော့အာနာစွာညင်းမိတယ်ဩတက်ဆွန်ဆန်ပြရှာထားရတာနတန်တီရဲ့အာနာစရာဩဆရာမိမနေမကောင်းမှုဆိုယူပါဆရာရဲ့လက်ဆောင်ပေးခြင်းလုံးလို့တကူတကသွားရှာထားတာဒါထက်တောင်ပို့ပြီးတော့ပေးခြင်းပါလေဗျာအဲနောက်မှာပဲဆရာနဲ့တောပြစ်လိုက်ဖို့တစ်ခေါက်လာခဲ့အောင်မယ်လာခဲ့ပါနတန်တီအားငါတော့အမြင်နဲ့ကြိုးဆိုပါတယ်ကျွန်တော်တို့ပြန်နေနေမှာတော့နတန်တီကလည်းမြို့အထိလိုက်ပို့ရင်မော်တော်နဲ့ပါလာတာပေါ့မဲလုံအောင်ဖေနဲ့စကားဝိုင်းဖွဲ့ပြီးတော့လေကျုံးမှာကြုံတွေ့ခဲ့ရတဲ့ကိစ္စတွေကိုလည်းအပြန်ပြန်လှန်လှန်ပြောဆိုနေကြမူဒန်းကတော့လမ်းလျှောက်နိုင်ပြီမို့လို့လည်းကန်းစက်ထိလိုက်ပို့ပြီးလက်ပြကြံခဲ့တာပေါ့ကျွန်တော်တို့စီးနင်းလာတဲ့မော်တော်ဘုတ်ကလည်းဂါလာရဲ့မော်တော်ဘုတ်ထပ်ပြူလာစားပြုနေတဲ့နေမင်းကြီးရဲ့အောက်မှာလည်းပင်လယ်ပြင်ကြီးကတော့အိမ်တွေရရနဲ့ခန့်ထယ်စွာရှိနေတဖြူဖြူတိုက်ခတ်နေတဲ့လေပြင်းကြီးလိုင်းတွန့်လေးများကလည်းရိန်ထိုးလှုပ်ရှားနေတဲ့မြင်ကွင်းကလည်းကြည်နူးစရာကောင်းလာပါတယ်ပင်လယ်ပြင်ကြီးကတော့အပြင်သဘောတည်ငြိမ်နေထင်းရတော့လေအတွင်းသဘောကလည်းလှစ်ဝက်လွန်းလာတယ်။ရုတ်တရက်တည်ငြိမ်ရာနေနာယီပိုင်းတွင်မုန်တိုင်းတစ်ခုဖြစ်သွားနိုင်တယ်လေ။ကျွန်တော်တို့မော်တော်လေဦးကလည်းလိုင်းကောင်းပြူလေးဖြစ်အောင်ရေပင်ကိုထိုးခွဲပြီးတော့လေအဲဆက်တန်ကလည်းတပုတ်ပုတ်နဲ့တရွိ့ရွိ့နဲ့ခီးနှင်လေးရရှိနေပါတော့တယ်။ကျွန်တော်
ကျွန်တော်ချန်နေရနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးကတော့မောက်စိုးဖိုးတိနှင့်မရာနာရေပြင်မှမာယာကျွန်းဆိုတဲ့ဇလန်းလေးရဲ့ဇသိမ်းပိုင်းလေးပဲဖြစ်ပါတယ်ခင်ဗျာ။နောက်ထပ်လည်းဘလို့စိတ်ဝင်စားပွဲကောင်းတဲ့ဇလန်းလေးကိုထုံးလင်းတင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာ။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။